Hello အားလုံးပဲပြန်လာပါပြီကျွန်တော်တို့ဒါတော့ flat back ပေါ့နော်ဒီရင်တစ်ခါရဘူးတဲ့တင်းနဲ့ရင်တစ်ခါမှမရဘူးတဲ့တင်းရရှင်မဲ့မှုဖြစ်ပါတယ်အဲ့တော့ okay ဒီမှာတော့ mask ပဲတုံးတာပဲဗျာနော် mask ပဲ dance break ကအဲ့လိုနိုင်ချင်းပြီဆိုရင်hero လေးထွက်လာတာတွေ့ရပါတယ်အဲ့ဒါပုံမှန်ပဲအဲ့တော့ PSG LGD ရောနောက်ပိုင်းမှာသူတို့ aggressive ဆန်တဲ့ပုံစံဘက်ကိုပြန်ရောက်လာတယ်ဗျာတိလားဟိုလိုကြီး passive fan ပုံစံကြီးတွေဘာကြီးတွေမဟုတ်တော့ဘဲနဲ့သူတို့အားလီတွေက light ချပြီးတော့ဗောနော်လိန်နိုင်အဲ့လိုပုံစံမျိုးသွားကြတာဘာကြိုက်တယ်ပုံမျိုးပြောရည်လားလို့ project တော်တည်းပြန်လာကိုပြောရတယ်ပြန်လာပါမယ်လို့ပြောခဲ့တာကျွန်တော်ပြန်လာမယ်လို့ပြောခဲ့တယ်မနေ့ကပွဲမကောင်းလို့ပြန်မလာဒီနေ့တော့ပြန်လာတယ်ဒါရှင်းပါတယ်ဒီကပွဲနဲ့ဆိုင်ပွဲမကောင်းပွဲကောင်းနဲ့ဆိုင်တယ်ဒီတော့အင်္ဂါလေစူပါမက်လာပြပါတယ်ခင်ဗျာဘာမှမကြိုက်ဘူးဒီဘင်းကလောင်းလို့ကောင်းမဲ့တဲ့ game မဟုတ်ဒီ game ကကိုယ့်ကိုကြည့်ရမယ် game တကယ်ကြည့်ပဲကြည့်ကြတာရောင်ကြီး PSG ကတော့လုံးခံရတော့မယ်တူပါတယ် free နဲ့ကြည့်ဘလို့ကြီးစော့မှလည်းမသိဘူး disable လည်းတိတ်မပေါဘူး dance street ပဲကြိုက်တယ် dance street ကအဲ့လိုမားဆို Maggie တို့ထွက်လာနိုင်တာများတယ်အမြဲတမ်းသူတို့အဲ့လို hero ကြီးဆိုရင်တကယ်နိုင်တယ်မနောက်ကျွန်တော်ဒီတစ်ခေါက်လည်း dance street ပဲလို့ထင်တယ်dance strip ပါပဲခင်ဗျာ dance strip ပါပဲဒီက2နာရီထိုးနေပြီဆို viewer တွေဘယ်လိုပြန်ခေါ်ရမလဲလာပါအောင်မော့အိတ်ကုန်ကြပြီလားလို့အားလုံးပဲ dance strip ပွဲတော့မကြည့်တော့ဘူးလား Man U ပွဲနဲ့နေဂါပြီးအိတ်သွားကြပြီလားဟေ့အောင်တကယ် viewer တက်မလာတော့ဘယ်တွေရောက်နေရလဲဟယ်လိုဒီလိုနောက်ကြသွားပြီလားမသိပါဘူးကွာTrue side လာတော့မယ်နော် True side True side တိတ်မကြခင်မှာလာတော့ပါမယ်PSG ကဒီတစ်ခေါက်တော့ True side အနေထားလေးကနည်းနည်းမိုက်မဲ့ပုံပဲဒီ True side ကအထာကြားမဲ့ True side တွေမှာပါတယ်ရှိရ okay ရှိရလို့ပြဗျာ show နောက်ကျနေပြီကုံပွဲတဲ့ရောက်နေပြီဟုတ်လားဒီမှာ9နာရီထိုးတော့မယ်တမ ्यां ကြီးစနေရကြာပြီကျွန်တော်ကပွဲစမှစလိုက်တာအဲ့ပေါ့တမ ्यां ကြီးစနေရတော့ကြာတော့ပါပြီနည်းနည်းလေးဒီဘက်မှာ audio ဘိုင်းလေးလုံးနေလို့အင်္ဂလိပ်ရမယ်ပြနော်Vision တင်ကကြည့်ဘူးလား project မကြည့်ဘူး bro တမ ्यां ကြီးစနေရကြာပြီဟုတ်လောက်မယ်ကျွန်တော်ကဒီမှာကျွန်တော်ရဲ့ audio ဟာကျွန်တော်ပြန်ပြင်နေအဲ့ကြောင့်မလို့
PSG AG တွေကရိုးရှင်းလိုက်တာ drop it လေးอ่ะကိုသဘောပြောပါဆိုရင်လိန်ထဲမှာ collar ရတော့တိုင်ပတ်တော့မှာပဲဘာမို့ bro ဒီကကြည့်ရကောင်းမှာပြရှော့ကြဖီးကျဲတယ်ငိမ့်တယ်မကြတော့ထူးဆိုင်လာတော့မယ်နော်နောက်လာ24ရက်ထူးဆိုင်အကြမ်းမှာ fresh regular လည်းအမှာပြီးသွားရင်အဲတွေ့အောင်လာနေတော့တွေ့ပြီလားအဲဘလူးဘာတန်နေထွက်လာမယ်တော့မသိဘူးအဲ့လိုရှုပ်ရှက်ခတ်ပြီးတော့လာမှလားအဲ့ပေါ့နားတွေတော့ရှုပ်ရှက်ခတ်နေမှာတရုတ်တန်နဲ့ရုရှားတန်နဲ့လာမှာဆိုတော့အာယောကျွတ်စိန်33450 collar share လောက်ထားSpray project ဘာဖြစ်လို့လဲ project ပြောလို့ဟုတ်တယ် spray ကအဲ့လိုနိုင်ရင်အဲ့လိုဟာတွေစော်တယ် spray ကအမြဲတမ်းတင်း spray ကနိုင်ခြင်းပြီဆိုရင်တို့ကြည့်လိုက်ဗျာတို့ draft ကအရန်တိတာနိုင်ခြင်းနဲ့ draft နဲ့မနိုင်ခြင်းအဲ့လိုပေါက်ခဲ့ရရှောက်ပစ်ပြီးစော်တာအခုကနည်းနည်းတော့ကောင်းတယ် draft ကဒါပေမဲ့ lane ထဲမှာတစ်ချက်ကြည့်ရအောင်ဟိုနဲ့ lane ဆောင်း strong အောက်လမ်းမှာဆိုရင်ဗျာအောက်လမ်းမှာဆိုရင် PE နဲ့ Crystal Man နဲ့ Mars ကိုတက်ချင်တိုင်းတက်လို့ရတယ်ဟုတ်တယ်တရုတ်နဲ့ရုရှားတက်နေဆိုရင်ရက်တက်ရင်နားအဲ့လီမဟုတ်လို့ဖြစ်မှာအဲ့လိုပဲလာမှာပဲလေအဲ့လိုပဲလာမှာပဲနားအသေးညီးမှာဒီကောင်ကြီးနောက်ွက်မှာဘာတွေဖြစ်သွားလဲဘလို့တွေပျော်ကြလဲဆိုတော့သိကျင်တယ်ဒီစပစ်ကအမှန်တိုင်းပြောမှဆိုဘဒူးမရေမနစ်က TI မှာရောက်လာမယ်လို့ထင်အောင် final သူတို့ကိုယ်တိုင်လည်းထင်မှာမဟုတ်ဘူးနေကမှာမပါတော့ sprint နဲ့ OG ထိုင်အားပေးနေလိုက်တာပဲအဓိကတော့ဒိုတာဖန်တွေကအဲ့လိုကျန်းတဲ့အတင်းအားပေးတာမဟုတ်ဘူး scout scale ရှိတဲ့အတင်းအားပေးတာအဲ့ဒါကျွန်တော်သိပါတယ်အဲ့လို sound ကျန်းတဲ့အတင်းကိုရွေးပြီးအားပေးကြတာမဟုတ် scale ကျန်းတဲ့အတင်းကိုအားပေးရသူတို့ကြည့်ရပိုကောင်းမဲ့အတင်းမျိုး Crystal Man နဲ့ Nova နဲ့တော့စုပ်ပြတ်တက်ကုန်တော့မှာပဲအချိန်နဲ့တစ်ချက်ကြည့်တယ်မြန်မာချိန်နဲ့ပြန်ထွက်ပါတယ်ဒီဘက်မှာတော့ Mara တကောင်ကြားထဲမှာ Dispo နောက်မှာ Bounce Strike 3 man Scatter Black စပယ်ကြီး3နာလေးလှနေရပါနော်ကျွန်တော်တယောက်နဲ့တယောက်နဲ့ AOE စပယ်တွေကတော့ဘယ်သူမှတော့လက်မခံအောင်ဗျမေဂျာပြီးရင်ဒူလဲရိုးပဲရှိတော့တယ်ဟုတ်ပါဘရိုကျွန်တော်ပဲပိန်သွားကျွန်တော်ပဲမေဂျာကြီးပြောင်းမြန်ကြီးဖြစ်နေစောင်းရမ်းတိုင်ပဲဒါပေမဲ့ ESA ဝမ်းကြရင်တော့အဆင်ပြေမှာပါတို့ Crystal Man ဥအောင်လုံးမှရမှာတိလားCrystal Man စပိတ်ခဏခဏပေးသုံးလို့မရဘူး Crystal Man အရင်ဥအောင်လုံးထားမှရမယ် Mars နဲ့ပါနေအဲ့ဒါမှအဆင်ပြေမှာအောက်လန်းအမှန်ပြောရမယ်ဆို PA လိန်ကပိုတာတယ်ပေါ့နော် Proje အရင်တော့ secret ban ဖြစ်လိုက်ပါသေးတယ်ဟာ secret fan နဲ့ကျွန်တော်အပြင်မှာတွေ့ဘူးတယ်အဲ secret နဲ့တိတ်မကြသေးဘူးတွေ့ဘူးလားနော်ဒီစီခရီးကလွတ်သွားပြီပြတော်တော်လေးနှစ်ကောင်အောင်ဆုံးရှုံးသွားဂိုးလည်းမရအောင်အောက်လန်းနေထားကိုပြောပါဆိုရင်တော့အောက်လန်းမှာတော့ကျွန်တော်ပို့ပြီးတော့ PSC AGD ကိုပို့ပြီးတော့သဘောကျတယ်
ဒါပေမဲ့အပေါ်လမ်းမှာ dance rate ကပိုတာတယ်မြပါတယ်အလယ်မှာတော့ဟိုပါပဲဒီနှစ်တင်းကလည်းတီးရတဲ့အတိုင်းပဲ TI မှာလည်းတဖုံကျုံးလာတဲ့တင်းတွေဆိုတော့တယောက်ကဟိုရှော့ပေးမဲ့နေထားတော့မရှိတော့မှာတော့မထင်ဘူးဒါပေမဲ့နှစ်တင်းလုံးကတော့ဘယ်လိုဖြစ် TI ရောက်ပြီးသွားပြီဗျာတိလားလူရာထက်ပို့ပြီးတော့သူတို့ရဲ့ secret တွေတော့ rebel ဖြစ်အောင်စော့မှာမဟုတ်ဘူးအရန်ကြီးတည်းမှာဟိုအရန်နိုင်ကျင်တဲ့အနေထားရှိချင်မှရှိလိမ့်မယ်သူတို့တော့မလိုအဲ့ဒါတွေ TI first နဲ့ second အတင်း DBC မှာလည်းပေးတဲ့ပတ်စံဘာမှမဟုတ်ဘူးဒါကြီးကိုဘယ်သူမှလူကျင်နေတာမဟုတ်ဘူးရှင်းလေးအဲ့တော့ Crescent Man အနေနဲ့ healing save ပါပေးရမီနောက်လျှောက် like ကတ်ထားပါနော်ရပြီ first blood dispose then and overall physical တစ်ချက်နဲ့ပဲ Crescent Man wine တို့စတေဆုံးကျွန်တော်တို့ dance rate နေနဲ့ first blood ရပါတယ်ချာကနေဆိုတာကောင်းတာဒီပွဲချာကနေကောင်းတာဒီပွဲရိုင်းတော့ကောင်းတဲ့အနေထားမဟုတ်ဗျာဘာမှ display ကြမှမရှိတာအကြီးမမ display ကြမရှိဘူးမတန်ဘူးချားတွေကပိုကောင်းမှထင်တယ်ကျွန်တော်ကတော့ကြီးမမ display ကြဘာမှမရှိတာနော်အဲ့တော့ Man U ရှုံးလေးနဲ့အိပ်ရမှာဟျောင်းကြီးအိမ်တော့မှပဲဒီဘက်ကဘတ်ဆော့3တော့သွားလိုက်တော့မနေ့မိုးလေးအောင်မယ်9နာရီထိုးတက်မယ်ချင်းကိုမစ်စရီတော့ပွင့်သွားတယ်ဒီမှာဆိုတွေးလိုက်ရှော့မန်ဂီကင်းရဗျအများကြီးချင်းကိုမစ်စရီမီလီနဲ့ပတ်ဆက်မှာဆိုတော့ချင်းကိုမစ်စရီပွင့်ရပြီဘောင်းနက်စထရိုက်ကပြန်ဟီးတယ်လိန်နေက AC ပဲကောင်းလိန်နေကအဲ့ကောင်နေ stable ဖြစ်တယ်ဘာမှမလုပ်အောက်မှာလည်း crit ပါကြော်ပြီးတော့ white နေမာစပီယာရရှိပါတယ်စပီယာမှာနောက်မှာမီယာ position ကတော့ကြည့်နေတော့မယ်ပေါ့နော်ဘလင်းကတ်မှာပဲခုံလားမသိ rebound dispo အဲ့နောက်မှာ collar ကိုတော့ပြန်မေးပြီလား collar majesty တော့နှိပ်သွားပါတယ် mass တွေတော်တော်လေးလိုတယ် spear မှာတော့ရှိရ wine ဆက်နောက်ကိုတော့ပြန်ပို့ပြီးဟိုဘက်မှာလည်းကျွန်တော်တို့ P တကောင်တိုင်ပတ်နေပဲနော် mass P 9ယောက်လုံးစုပ်ပြတ်တက်သွားပါပြီအဲ့တော့ P တော့ကတော့ပို့ပြီးတော့စိုးတယ်အနေထားတော့ wine ဆက်မှာဘာ healing စိတ်မှာပါမလာဘူးပေါ့နော်အဲ့တော့ mass တော့ကတော့ပိုကောင်းတယ်လို့ပြောရမှာဗျ trader ကတော့ hero gate တွေကောင်းလောက်မယ်နော် project ကြီးတယ်ဟုတ်တယ် bro အော်လည်းမ speed ရောက်မှနေပဲထပ်ပြီးတော့ oh nice ကျွန်တော် rebound မှာတော့ပြတ်သွားပြီဗျပြီးတော့ねအရင်ဦးအောင်လောက်တာတိလားအရင်ဦးအောင်လောက်တာဒန်နီကိုပြန်မြင်ခြင်းနဲ့ DI မှာ gas fight ပဲကောင်းမယ်ဒန်နီကအရင် OY bro အရင် OY တော်တော်လေး OY တော်တော်လေး OY ရဲ့အထက်မှာရှိရယ်ဒန်နီတို့ဘာတော့ဒန်နီအိုရာပြောတယ်ကိုရီလည်းတိတ်မကြရင်25 30ဖြစ်နေတက်တည်းကြီးရမြန်လိုက်တယ်ဆောက်ကောမအိုဘူးလားဆောက်က26လား29လားမသိဘူးဒါပေမဲ့ဒန်နီကပို့ပြီးတော့လက်ကြောက်တော့ဗျာသူကသူ့ရဲ့ဟိုဖြစ်တည်မှုကိုလက်မခံနိုင်လို့ကျွန်တော်အဲ့လိုပဲမှတ်ထားတယ်အော်လမ်းမှာ Crescent Man နဲ့ထပ်တည်ရအောင်ပါပဲနှစ်ကောင်ပေါ်နဲ့ damage ရများလိုက်တာ speed ရောနဲ့ test stand နဲ့ yes ဒါမဲ့ပြည်တော့ကျွန်တော် spare မကြံတော့ပါဘူးတန်ရပူလက်ကြောက်ရတာပေါ့ဗျာတိတိတိုင်သူ့ရဲ့ဖြစ်တည်မှုသူလက်မခံဆိုတာဘာလို့လဲဆိုတော့ဒီပေါ့နော် no day လို့ပါလို့ဆိုရင်တော့ကျွန်တော်တိလာတော့မသိ carry ဆော့တာအကောင်နေရတိလာဒီကောင်ရဲ့ကိုကအလုံးမဖြစ်တော့ဘူးနည်းနည်းအသက်ကြီးလာပြီဘတ်နေပြီဆိုတော့ကိုတီးတဲ့အနေထားမှာဘာလုပ်လိုက်လဲဆိုတော့ကောကနေပြီးတော့ support ပြောင်းလိုက်တယ်အဲ့မှာတိုင်းတူရှိုင်းဖြစ်သွားတာပဲအဲ့လိုမျိုးပေါ့နော်ဒန်နီကျတော့မဟုတ်သူ့အသက်သူ့ရွယ်နဲ့ဒီအချိန်မှာဆိုရင်သူ့လောက်ကြီးရဲ့သူ့လောက်အဲ့လိုမျိုးပေါ့နော်အဲ့ချိန်နေကနေဒီချိန်ကြီးအဲ့လိုကောဆော့တဲ့ player ရှားသွားပြီဗျာသိလား TI1 နဲ့ကနေ TI10 လောက်ထိအဲ့လိုကောဆော့တဲ့ player ရှားသွားပြီသူ့ရဲ့ play sign တွေသူ့ရဲ့hero bit တွေကအရင်ဖြစ်နှောက်ကြလွန်အားကြီးရအမှန်ပြောရမယ်ဆိုရင်တော့ဒီခါလေးသူ့ရဲ့ mechanic တွေကပိုဆိုးတယ်အဲ့လိုမမီတော့ဘူးဗျာနောက်ပေါက်တွေကိုမမီတော့မမရ2000ဟိုလောက်ထိတော့ကောင်းသေးတယ်ကျွန်တော်စိတ်ထင်18လောက်ထိတော့သူအဲ့ rampage တွေပါရသေးတယ်2018 2019ပေါ့နော်2019လောက်ထိအဲ့လို
Navi မှာရှိပြီးတော့လားမသိဘူးrun နဲ့ run ပေးပဲကျွန်တော်မှတ်မိတော့16လည်းဖြစ်မယ်အဲ့ချိန်တော့ဒီပဲကောင်းသေးတယ်30တက်ကြီးနေပြီပြောရမယ်ဆိုရင်အဲ့ဒါကိုကီမထီဘူးပြီးရောက်ကတ်လို့ရမှာမဟုတ် review တော့ရှိရပါတော့တခုခုဆိုလက်တာ TP ထောက်လို့ရသေးတယ်နေထားမှာတော့ call up ကိုတော့သူတို့ဘာမှတော့ဆက်မလုပ်ဘူးဗျလိန်နေမှာ AC ပါပဲမားစီရဲ့လိန်နေ strong နေဘယ်လိုပဲဖြစ်ပါတော့သူ bracer 2ကုန်းလောက်အရင်မတားသူပူစုတယ် bracer 2ကုန်းမှတာတော့စောက်ရမ်းဆိုတာဒါပေမဲ့ဒီလိန်မှာတော့ Christmas lane ပေါ့နော် Christmas ပြီးဖြစ်နေဆိုတဲ့အတွက်သူ့အနေနဲ့ bracer 2ကုန်းထပ်ပိုတန်တာတော့ magic walk ကတော့ပိုတန်တယ်ဗျအပေါ်မှာလည်းယာတိုနဲ့ 1/1 ထားခဲ့ပြီး chance တော့သူပြန်ဖမ်းပြီအဲ့တော့မစိုးပေါ့နော်ဒီလိန်မှာကကျွန်တော် Fabian ကလည်း level များလာတဲ့အချိန်မှာ strong ဖြစ်တယ်လို့မျိုးဒါ Maggie ကလည်းအဲ့လို strong ဖြစ်တယ်အဲ့တော့ supporter တွေကလွတ်လပ်ပဲပေါ့နော်ဒီမှာဆိုလဲဒါတခြား land တွေကိုရှောက်ပတ်နေတယ်ဒီဘက်က Zinq support အနေနဲ့ပြီးတော့ channel အနေနဲ့လည်း time fan တွေရှိတာ fan ပေါ့နော်အဲ့ပေါ် lane ကတော့ AC ပဲဗျကို fan to fan လို့ပြောရပါမယ်အောက်မှာကျွန်တော်က Christmas Mandan ကိုတော့ Mars နေတော့တက်လိုက်တယ်နောက်မှနေ Modern Market set Toronto Tokyo ဆက်ပေးတယ်ဗျသူတို့အရန်တိတာရယ်ဗျတိတာအရန်တိတာ Team Spirit ကနိုင်ချင်းပြီဆိုရင်သူတို့ drop pick ကတစ်မျိုးမနိုင်ချင်းဆိုတစ်မျိုးနောက်မှဒါပေမဲ့ပြောလို့တော့မဆုံးသေး nothing to say dose နဲ့ကျွန်တော်ဒီဘက်က oh ဘပေါ့ရအဝေးပဲ mirror ကျွန်တော် Toronto Tokyo ဘကဲသွားသလိုဖြစ်သွားပြီဗျဒါပေမဲ့ပြေးဝင်လာပြီးတော့ပဲခုတ်ဖို့ကြိုးစားနောက်မှာတော့ Amflash နောက်မှာတော့မီယာအနေနဲ့လွတ်မယ်ထင်တာလားကျွန်တော် Amflash မှာတော့တေသွားပါသေးတယ် Bro က bro အာဂိမ်းမှာ January နဲ့မှာရင်းနစ်သွားတာပဲဟုတ်တယ်ဒါအမှန်တော့သူ့ရဲ့ဖြစ်တည်မှုသူလက်ခံရမှာတည်မှာကျွန်တော်တို့မရတော့ဘူးထင်မစော့နဲ့တော့ဆိုတော့တခြားဟိုပြောင်းစော့ဗျ support တွေပါပြောင်းစော့အဲ့လိုမျိုးဆိုရင်သူ့နာဘီမှာထက်ရှိနေဦးမှာပဲဒါပေမဲ့အဲ့လိုသူကောစော့ကျင်လို့တော့ဘာလုပ်လဲဆိုတော့သူတင်းထောင်တာအေးဆိုတဲ့တင်းကသူကိုယ်တိုင်ထောင်တာပြီးသူစော့ရတဲ့တင်းတည်မလားအဲ့လိုပုံစံမျိုးnotice ဆိုရင် carry ကနေပြီးတော့ချက်ချင်း mid position 5ပြောင်းလိုက်တာ TI မှာ2ခါရအောင်ဟုတ်တပည့်မောကြောက်ပါ යි နောက်မှာတော့ရတူလိုက်လောက်မလားတော့မသိဗျ bounce strike တော့မပေးလိုက်ရအောင်snapfire ရောက်လာပြီအိုးကောင်းလိုက်တာ that dispo စောင်းရမ်းလာသွားပြီးတော့ပဲ fake ပြီးအောင်ထက်ရတယ်ဗျမရီယာအနေနဲ့ကျွန်တော်လမ်းမှာဖြတ်ပြီးတော့ dispo သုံးလိုက်တာနော်ကျွန်တော်တင်မချင်း3ခန်းဒီအနေထားတွေမှာ dispo ဖြတ်သုံးလိုက်တာဒီမဟုတ်ပါဘူး bro ခုန R game ရိုင်း bro မတွေ့လာဘူးလား9မိနစ်မှာ R game ရိုင်းနေအဲ့6မိနစ်ကထွက်ထားတဲ့ R game 10မိနစ်ရောက်မှ double damage bro 6မိနစ်ကစထွက်တာလေ BGM performance ကောင်းတယ်ဟုတ်တယ်ကောင်းတယ်မနေ့ Amber game ဖြစ်သွားတယ်ပါပါတယ်ဟိုဘက်လို့ mobility ကို control စရာဘာမှမပါတော့ Amber ကပြသွားတာဒါပဲmobility control စရာဘာမှမပေါ့ဒီကြားရဲ့သူ့လူတွေက force 15ကြောက်လောက်နေ Asa Warrior နဲ့ Templar စင်ကခုတ်ခွင့်တော့မရဘူးပတ်တယ်ထဲမှာအော် Toronto Tokyo ကျွန်တော် cookie ကျွေးတာတော့နည်းနည်းလေးတော့လွဲသွားတယ်ရလိုက်တော့မစိုးမိဝိုင်းကျွန်တော်ဂျင်ကူမီစရီပွင့်မို့တော့2ချက်လောက်ခုတ်ပြီးရင် bounce strike နဲ့ထက်ရိုက်အဲ့လောက်ဆိုမစိုးတကယ်တမ်းဒီတိုင်ပတ်နေတာအောက်လန်းကပီလို့တော့ပြောအောင်လို့ဒီပီနဝက်အောက်ဆုံးမှာဒါပေမဲ့ပီတော့ပေးဖမ်းပြီးတော့လိန်မှာနည်းနည်းလေးလိန်ခွေထက်ရမယ်ဆိုတော့အဆင်ပြေတော့တယ်ဗျ call up နေနေတော့ easy ပဲ 3Z strong နေတော့မယ် TN ကနေကူချက်တီအော်လမ်းမှာ arena ဆိုမဲ့လေ blink နဲ့ပဲပြန်ထွက်သွားတယ်အားမေအော်မတန်သွားဘူးဗျဒီတစ်ခေါက် arena တော့ဘာမှမလုပ်တော့ဘူး blink ကတော်တော်လေးမြန်သွားရဲ့အနေထား nothing to say မြင်မှာနောက်ပတ် line နဲ့တော့တိုးစေအဲနောက်မှာ Toronto Tokyo နေနဲ့ cookie နဲ့ပဲပြန်ထွက်သွားတာပေါ့နော် snapfire နေတော့ရထား run share ပဲကျွန်တော်ရထရို Maggie game အချိန်တွေတစ်ချက်ကြည့်နေတဲ့အချိန်မှာတော့ fake ပြန်နောက်ကနေပဲ TP ကျလာပြီး call up နောက်တော့ light chase ကြည့်ရဗျဒါပေမဲ့ call up ရအောင်ပတ်ပြေးထားတယ်ဒီဘက်မှာ Maria
Okay, dispo not at the call, and almost be our money. Mortimer gets at the baby of Naso Maro, Yadro, Ninin a pound of strine, Conello beat have you the car ever sound that have you. The muscle, the tollisim people. A digger dispo, the rock on you know. The marching to Dane, we are dispo, long don't me dave, the marching and the Guron Petore, Bemal and Mayawa, alone it have escape mechanical young Petavia. You are dispo, so young on. အဲ့လိုမျိုး TI မှာလည်းဒီကောင်းကြီးကောင်းတာလည်းပါပါတယ်ကြောတသင်းလုံးကြီးပါကောင်းတာဗျ Team Spirit ကအဲ့လို collab ကြီးကလည်းလှုပ်တယ်လို့မျိုး supporter နှစ်ကောင်ဖြစ်တဲ့မီယာနဲ့ပြီးတော့ဒီမီပိုးရှားပေါ့နော်နှစ်ကောင်ကလည်းဂျူကလည်းအရန်ကောင်းတယ် perfect ပဲအဲ့ Team Spirit ကြီးတာ TI ထက်ရအောင်ဘယ်လိုလုပ်ကြတမိုင်းမှာ TI ရရတဲ့နှစ်သင်းဖြစ်သွားမှာပြောလို့တော့မရသေးဘူးပေါ့နော်ဒီမှာဒီ lesson ကိုကြည့်ပြီးတော့နည်းနည်းလေးစဉ်းစားနေတာ ကြာဝိုင်းဘလို့များဖြစ်မလဲပေါ့အဲကြရင်တော့ထုံနိုတိုကီရဲ့လေတိုက်ချက်တွေက9လောက်ရှိမယ်လို့တော့ထင်တာပဲဒါမှမဟုတ်လည်းဟန်ပဲဖြစ်သွားပြီလားခါနော် Okay အောက်မှာတော့ပတဲ့ဆိုင်နော်ကျွန်တော်အရင်ဆုံးမာစီရင်ပြတ်တယ်ကျွန်တော် Snapfire နောက်တော့ light ray နဲ့ထက်လိုက်နေတော့မယ် NMR PS လို့နဲ့တူပဲ not to say အနေနဲ့တော့ double kill ရသွားပြီဗျ Tiny အကုန်လုံးဖျောက်တာပါနောက်တစ်စီးအစောကြီးပဲဗျသူ့တက်ကတိုင်မင်းကြီးကတော်တော်စောရနောက်တစ်စီးတက်ကအဲ့တော့တစ်ဖက်မှာကအဲ့လို supporter တွေတော့ကောတခြားကောတွေတော့ကောမကောင်းဘူးပေါ့နော် okay အဲ့တော့တောက်လျှောက်လိုက်ချလို့ရတယ် Manking ကိုထပ်မိဖို့တော့ရှိတယ်အနေထားကျွန်တော် Nova ရိုက်လိုက်တိုင်းသိပြီ Manking ကိုကျွန်တော် Nova နဲ့ Another Bound Destroy တဲ့ပေးဖို့ကြိုးစားတဲ့ချိန်မှာပဲ Nothing to say ရဲ့ Ambulance ကတားသွားပြီးတော့ Manking ကင်းနေတော့30 second ထပ်ပြတ်ပါတယ် ပြီးရင်တော့ဒီပုံစံနဲ့ဆိုတော့15မိနစ်လောက်ကြော်မလားတော့မသိဘူးဗျာနော် Battle Fury တော်တော်လေးလက်သူ fan ပြူကခတ်နေတဲ့အနေထားပဲ Okay နောက်မှာ North တစ်စီရောက်လာပြီ Dagger Avalanche အဲ့တော့မတော့တောက်လျှောက်ပြီး rightly time ပေးနေ Arena 3 wide collab နေနဲ့ထပ်ပြေးဖို့ကြိုးစားနေတဲ့အချိန်မှာပဲ speed on မှာနေစိုက်သွား collab သူ့မှာ Dagger တော့မရှိသေးဘူးဗျ Verifier ပြန်ပြီးတော့လှည့်ထားတယ်ဆိုမဲ့လေကျွန်တော်တို့ Fan Lancer အနေနဲ့တော့ sorry Fan Assassin နဲ့တော့တောလေးတောင်ပေးမဝင်ပါဘူးအားမေ Hiroki တကောင်တော့ပြန်ရပြီးတော့ပဲလိမ့်မှာမော့ခက်သမျှတော့သူ trade နည်းနည်းလေးတော့ပြန်ပြီးတော့ trade ထားနိုင်ပြီပေါ့နော်အဲ့တော့ကျွန်တော်ထင်တော့15မိနစ်တန်းနောက်ကျမယ်ထင်တာဒီလောက်ဆိုရင်တော့မစိုးဘူးသူ့အနေနဲ့နည်းနည်းလေးစောတယ်အဆင်ပြေတယ်အပေါ်မှာတော့ Maggie Game နေတော့ Battle Fury နှစ်သိန်းလုံး carry ကတော့ fan mode အတွက်လောက်ပဲသွားတယ်ထပ်ပြတ်ပြန်ပြီ mid ပါကျွန်တော် Christmas အနေနဲ့တော့ freezing fee ပါပေးသွားတာဗျမရနောက် set chase မလားတော့မသိဘူးကျွန်တော် Marcy Templar Drive now more nothing to say Dagger and Blast Christian Nova နဲ့တူပဲ damage blaster ရတော်တော်လေးများတယ်ဗျနော်အားလီ Nova 40 damage ရစောက်ရန်ဂိတ်တို့ခံစားနေရတယ်ကိုတော့လည်းခဏလေးပဲအဲ့တော့ Dance Break ကိုတော့တောက်လျှောက်တော့ပြန်လှော်နေပါပြီအဲ့ချိန်မှာတော့ Outland မှာ collab နေနေတော့ Fast Tower တော့ယူပေးလိုက်ပြီဗျMaggie ကနေနေတော့ Battle တော့နောက်ထပ်ပြန်လာမှာတော့မဟုတ်တော့ဘူးပြီးရင်နီးတူပဲသူတို့ဒါပြန်ပြီးတော့ fan တော့မယ်ပေါ့နော်နေထားတော့ဒီချိန်ရမ်းချရဲ့ကောင်းတဲ့နေထားတော့မဟုတ်ဘူးအဲ့တော့ဒီလို fan နဲ့နေထားမှာတော့တစ်ဖက်ကလည်းအဲ့လိုမျိုး enemy တစ်ဖက်ကလည်း enemy ရဲ့ဒီ carry ကိုတရလို့ရတဲ့အနေထားရှိရပေါ့နော်ဘာလို့ Dagger နဲ့ဒါ mask ကတွဲပြီးတော့ချလို့ရမယ်အနေထားတစ်ဖက်ကလည်းအဲ့တိုင်းပဲကျွန်တော် tiny Dagger နဲ့ triangle တွေပဲဝင်ဖ
ဖမ်းနေတဲ့ကောင်တွေကိုလိုက်တက်လို့ရတဲ့အနေထားတော့နှစ်သိန်းကတော်တော်လေး drop မှာမျှရလို့ပြောလို့ရတယ်မှာအရင်ဆုံးထုံးတိုကျိုနောက်ဘက် line ကိုကန်ထည့်ပေးရတယ် arena speed အောင်မှာနောက်မှာတော့ mechanism ray chan နေနဲ့တော့ထပ်ပြီးတော့ပဲ heal ပေးသွားပြီး boundless strike နဲ့ပဲ northern to see ပြေးဝင်သွားသူပြတ်သွားတယ်နောက်မှာ position ပြန်ယူပြီး water market စီတော့ပြန်တော့ပေးတယ် wino sense ကျွန်တော် frost bright တော့ပေးပြီးတော့သူပြေးလို့လွတ်ပါမလားဆိုတော့ call up ကိုပဲကြည့်ရမှာဗျ call up speed okay ကျွန်တော်ဆက်ချေဖို့တော့တကားကူတောင်းဖြစ်နေတဲ့အနေထားမှာပဲပြေးဝင်သွားပြီးတော့ပဲတက်လိုက်ပြီဒီဘက်မှာတော့ကျွန်တော်ဒါ Phoenix Supernova နောက်ထပ် bright glitch ချက်မှာတော့ကျိုးသွားတယ်ဗျဒီဘက်မှာမီပိုရှာတကောင်တော့ပြီး blink နဲ့ပဲဆုံးသက်ပေးပြီးတော့ပဲ3 for 3 trade ပါအဲ့တော့ mid lane နဲ့တူပဲ supporter နှစ်ကောင်လုံးကို trade ပြီးတော့နှစ်တင်းလုံးကဒီတိုင်းပဲဗျဂိုးလီဘာတွေလဲ HP ကနေပါလဲတိတ်တော့မချင်းသွားဘူးပေါ့နော်ဒါ PA တို့ကျွန်တော်တို့ monkey game တို့တော့ကောင်းတဲ့တင်းဂိုးတွေရသွားတယ်လို့ပြောရမှာဗျအရင် advantage ရသွားတယ်ဗတဲ့တော့မဟုတ်ပါဘူးနှစ်တင်းလုံးတော့PA ဗတဲ့ fury ရပြီ monkey ကတော့သူကတော့နည်းနည်းပိုနောက်ကျနေသေးရပေါ့နော်သူကတော့ပိုပြီးနည်းနည်းနောက်ကျနေပါတယ်ဖြစ်ချင်တော့ monkey game ကတော့ waste pad သွားလိုက်လို့ဗျာနော်အဲ့ဂိုးလေးနဲ့ပဲနည်းနည်းကွာသွားနေတူပါတယ်တော့တော့ပြီးသူကိုယ်တိုင်မဲ step ပြီးတော့သူပဲပြန်စားရတယ်ဗျကိုလူကိုလာ step လေးတွေဘယ်သူမှတော့ဂိုးရမှာမဟုတ်ဘူးနော် share okay ကျွန်တော် network တော့ထိတ်ဆုံးပြန်ရောက်သွားပြီအားမေကျွန်တော်လိမ့်မှာ mod တယ်ဆိုပေမဲ့လည်းကူလို့ဆိုတော့သူရဲ့ network ကတော့ထိတ်ဆုံးပြန်ရောက်သွားပြီ stack ကလည်း3000စားရတယ်ခုနကတော့လည်းဗတဲ့ထဲမှာလည်း hero လေးတွေရသမျှသူအကုန်လုံးယူသွားတယ်ဆိုတော့ဗောနော် network ထိတ်ဆုံးရောက်ပြီးတော့ပဲ level လည်းသူအများဆုံးလည်းပဲတူပဲဗျ level 73 monkey game အနေနဲ့ level 12ပဲရှိပါသေးတယ်ခုနဗတဲ့မှာတော့ဒါသူဘာမှ hero game မရပါဘူးဗောနော်အဲ့တော့ hero game ရတဲ့ carry ရောနည်းနည်းလေးပို့ပြီးတော့ဖတ်နေအောင်တွေ့ရပါတယ်အဲနောက်မှာတော့ monkey game အနေနဲ့တော့ဗတဲ့ fury တွားမယ် sorry BKB တွားမယ် BKB ရဲ့နောက်မှာတော့ Scar ပြီးမှပဲသူ MKB ပြန်တဲမှာဗျအဲ့တော့ MK အတွက်speed အတွက် item ကတော့နောက်ကျအောင်ပဲပေါ့နော်အဲ့တော့ Crystal Matter တော့ဒီပေါင် call up mask နေနဲ့တော့ arena ကျပြီးတော့ပဲအပြတ်တက်ထားရဗျ Crystal Matter နေနဲ့တော့28 second တော့ပြတ်သွားပါပါတယ် first time ပဲပဲရောက်ရ bro ကျွန်တော်လည်းမမိဘူး bro နှစ်သိန်းတော့ဆွတ်ချနေရဆိုတော့Army Blaze and buffer ပဲ yes bro Army Blaze တိုင်းကအစိုးရ buffer ပဲ bro တော်တော်ကောင်းပါမတော်မာစီယာဓာကာနဲ့ပေါ့နော်ချန်နေနဲ့တော့ mechanism ပြီးရဲ့နောက်မှာသူကဘာထက်သွားကျွန်တော်ထင်တော့offering ပဲဖြစ်မှာပါနော်တခြားတော့မရှိဘူး offering whisper ပဲတွားလောက်မယ် yeah ဂျားရမှာတော့ drum တယ်ဖို့တော့လုံနေဗျ channel နဲ့တော့ကျွန်တော်ထင်တော့ offering တော့ပိုကောင်းမှထင်တာပဲပေါ့နော်ဒါပေမဲ့ Mipo shot တော့ drum ဘေးဖို့လုပ်နေပါတယ်ဒီကပြီးMaggie game item နဲ့နဲနေလို့လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော် solar crusher မှာကျွန်တော် drum သုံးတာဗျပုံမှန်ဆိုတော့အဲ့လို carry item နဲနေရဆိုရင်ကျွန်တော်နောက်က support က solar crush တွေပါတွားတတ်ကြရဆိုမှဒီမှာတော့အဲ့လိုမဟုတ်ဘူးသူ့အနေနဲ့မတာရပါတော့အဲ့ဗတဲ့ကတော့စပြီမာစီတကောင်အရင်တော့နောက်က ray နဲ့ဖြတ်ဖို့စူးစမ်းနေချိန်မှာပဲ mechanism heal ပေးလိုက်တယ်ဒီ push shot ကဲတဲ့တပ်ပဲကျန်တော့တယ်အဲ့တော့ more ambush to tiny ကျွန်တော် supporter နှစ်ကောင်လုံးကိုရသွားပြီဗျအဲ့တော့ team straight 3ကောင်ပဲကျန်တော့တဲ့အနေထားမှာတော့ဗတဲ့တော့ reset တော့ရသမျှတော့ပြန်ချတာပါတယ် tiny ရဲ့ dagger ambush story ကတော့တော့ share ပဲဗျနော်ကျွန်တော်ဒါမီ push shot နေနဲ့မာစီကိုကဲဖို့စူးစမ်းလိုက်တာသူကပါသွားတယ်အဆင်မပြေဘူးဒီမှာတော့ Roshan တော့ပေးရပါပြီ Dance Break အနေနဲ့တော့ Roshan ရပြီဗျပြီးတော့တိတ်မကြရင် BKB ပါတော့မယ်ဆိုတော့တစ်ဖက်ကလည်း BKB ကုန်လို့ကြဘာမှမရှိဘူး Dance Break မှာအဲ့တော့ PE game ဖြစ်တော့မလားတော့မသိဘူးမင်းမှာတော့ကျွန်တော် Nothing to say တော့ဝိုင်းပြီးတော့ပဲစုံကြီးလောင်းနေနောက်ကနေပဲကျွန်တော် Spear sorry Supernova တော့ကြာပါတယ်ဒီဘက်မှာ EUA နဲ့ဖြတ်ပြီးတော့ပဲ Modern Case ကိုတော့ cancel လိုက်တယ်ဗျYeah, we are don't know Tokyo down, Bobby. Who can't hear you? Yeah, Jordan, it's a David, we talk with Jordan. Yes, now don't want to survive your daddy. Why no send in a frostbite baby and then little any get any time or a simple view.
yeah dance break ကအကုန်ခုံနေကောင်နေပြီပဲအဲ့တော့ချမလားတော့မသိဘူး speed on မှာဆိုမဲ့ P ကိုလွယ်သွားရယ်အဲ့တော့မီယာတေတော့မှာလားမီယာနေ rebound နဲ့ပဲပြန်တော့ထွက်ထားသေးရဗျတိုင်နေမရှိတဲ့အနေထားမှာတို့ချကျင်နေတော့တိရပါဘောနော် color speed လေးရထိလိုက်တော့မစိုးဘူးဒါပေမဲ့ P ရဲ့ blink နဲ့တွားပြီးတော့ timing လေးကတော့ကိုက်သွားတာဗျအဲ့တော့ Hiyoki တကောင်နဲ့နည်းနည်းလွတ်သွားရလို့ပြောပါမယ်ဒီဘက်မှာတော့ Fabian thank you ဂျိုကတော့ရသမျှလိုက်ပြီးတွေးတွေရှော့ပါတယ် PA ကျွန်တော်မတွေ့လိုက်တဲ့အချိန်မှာပဲတော်တော်ကြောက်သွားပြီ Maggie Green ဂျိုသုံးတာတယ်အဲ့တော့ bound strike ကွက်တီပဲရိုက်ထားပြီးတော့ dispo ကျွန်တော်နောက်တစ်စေးနေတော့တက်နိုင်သမျှတော့ ambulance ကိုလာကဲဖို့ကြိုးစားရဆိုမှလည်းမရအောင်ပြ scatter blast မှာတော့ပြတ်သွားပြီးတော့ပဲ46 second no arm ကျွန်တော် unleash နဲ့တော့မီးရဂျားရဲ့ထိတော့ light ထိုးဖို့ကြိုးစားနေ dispo အဲ့တော့ timber saw အနေနဲ့တော့ဒါ tiny toast နဲ့တော့ Hiroki တက်ကောင်တော့ပြန်တော့ရပါတယ် frostbite ကျွန်တော်ရာတိုကိုပြတ်တော့မှလားမသိဘူးကျွန်တော် scatter blast ကြီးတော့ဆောင်းရမ်းကောင်းအောင်ရာတို bound strike ဒါမှလည်းသူ့အနေနဲ့တော့3 dan တော့မပွင့်သေးဘူးနောက်ဆုံး3 dan ပွင့်ကန်နေထားမှာပဲ tiny ရဲ့ toast နဲ့ပဲကျွန်တော်တို့ Maggie ကမှာထပ်ပါသွားသေးရဲ့ဗျဒီဘက်မှာ scatter blast နောက်မှာ arena ကြားတော့ပြစ်ထည့်ထားတယ်သူနေ speed အောင်မနဲ့ပဲ Christmas တော့ပါခေါ်သွား non to see toast ဆိုမဲ့လည်း arena တွေကတော့မထွက်တော့ဘူးဗျ toast ကကျွန်တော် scatter blast နောက်ထပ်ပေးတယ်အဲ့နောက်မှာ cookie ကတော့မထိပါဘူး not to see နေတော့ ambulance 1 second ဒါမှမမရဘူးဗျ collab အဆုံးသက်ပေးလိုက် collab နေတော့ killing speed နောက်မှာမီးပြန်ထွက်လာပြီကျွန်တော် dispo rebound speed on မနဲ့တူပဲ5 man တင်းသွားပြီဗျနော်တင်း5ကြီးအကြာကြီးပဲရှယ်ကြီးလိုကောင်းနေပွဲရပွဲရရှယ်ကြီးလိုကောင်းနေတင်း TI တော့ဆော့နေတဲ့ပုံစံဒါရင်ဆော့နေတယ်လားနှစ်တင်းတော့အရန်တိတာတင်း5တွေကိုကြီးလိုက်ဒီပုံစံ9ဆိုရင်အဲ့လိုကိုတင်တူတင်ကြီးဆော့နေရတော့မှ BSC မနိုင်ဘူးဆိုရင်တင်းစရက်ကထပ်ပြီး DN ရလိမ့်မယ် OG လည်းနိုင်မှာမဟုတ်တင်းစရက်ကိုအဲ့တော့ yeah ကျွန်တော် Wino ဆန်နဲ့တူတော့ Tiny Fee နဲ့တူစမုတ်ထားတယ်တစ်ဖက်ကတော့ကျွန်တော် map ပေါ်မှာဘယ်သူမှမရှိရတော့ဗောနော် dance spin အနေနဲ့တော့ position လေးတော့တေချာပြန်ယူထားရဗျ9ရောက်လုံးအဲနောက်မှာ smoke နဲ့ပဲပြန်ပြီးတော့ဒါနှစ်သင်း smoke နဲ့တွေ့ပြီ Wino ဆန်အောင်ရင်တော့ bound strike နဲ့ဖမ်းလာတယ်အဲနောက်မှာ dispo review နဲ့ပဲကျွန်တော်အတူတူတစ်ခါရဲ့ space တွဲသုံးလိုက်တဲ့အနေထားမှာ Christmas နဲ့40 second တော့ပြတ်သွားပြီဗျ no Christmas နဲ့မှာဗတဲ့ဆက်ဆိုင်မှုတော်တော်မရှိတော့တော့ဗော dance spin အနေနဲ့တော့ဒါသူတို့ရဲ့ carry BKB တန်းကြောင်းအောင်ပဲတည့်ထားတယ်ဗောနော် BKB ပြီးမှပဲချလောက်မယ်ဗျအဲ့ချိန်မှာတော့ကျွန်တော်ဟိုဘက် PA အနေနဲ့ကတော့ desolator ပြီးသွားပါပြီ desolator ပြီးသွားမှပဲသူအနေနဲ့ဒါနောက်ထပ် next side ဖြစ်နေ BKB ကိုပြန်သွားနေဗျ FBZ နဲ့ column မှာအကြိုက်ဆုံးမဲ့FBZ ကျွန်တော် column ကိုပို့တဲ့ပေါ်ကြ TI မှာရဲ့အကောင့်ရမှာရှိအဆောင်ရန်လုပ်တာနိုင်ကျင်နေဆိုရင် dance break ကအဲ့လို dread တွေထွက်တယ်မနိုင်ကျင်ဘူးဆိုအဲ့ဒါပေါက်လို့ပဲကြိုက်ဘာရှောက်ယူလို့ယူမှန်းမသိဘူးအလုံးလည်းမဖြစ်ဘူးအဲ့လိုဟာရှောက်စော်တာခေါင်းနိုင်ကျင်အရန်တိတာပြောမဲ့တာပြောရဗျ cycle ကပေးတဲ့ ball နဲ့လည်းကျန်းတယ်နော်ကျွန်တော် damage အနေနဲ့65တောင်ပေးတယ် desolator ချောင်းနီးပါပဲကျွန်တော် dagger dispoတခါတည်းပဲ unleash နဲ့ထိုးတာ Christmas နဲ့အပြတ်ဖြတ်တာဗျနောက်ကနေ rain နဲ့ heat wave ကိုကြိုးစားသေးတယ်ဆိုမှလည်း Christmas နဲ့တော့တေသွားရပါပြီတော့မီးရတွေ့ရကောင်တွေ့သလိုဒါ dagger နဲ့ပဲ initiate သွားပြီးတော့ပဲတောင်းလျှောက်လိုက်ဖမ်းတာဗျနော်တော့တယောက်မှမလို့မီးရရဲ့ share ပဲတော့ဆက်ရက်စိတ်ချရတယ်အဲ့လိုမနစ်ကဆိုလဲသူ့ရဲ့ဘိန်းနေပါတယ်ဆိုလဲလုံးဝ share ကြီးChristmas ပေါ်တည် yeah ဒါတော့ထုံးစံပဲ Christmas နေရဲ့ထုံးစံ Christmas နေရဲ့ထုံးစံနောက်မှာတော့ test mode ထားပါလေ dance rate နေတော့နောက်ထပ်သူတို့ goal တွေ
တင်း fight ရနေလိုချင်နေတဲ့ပုံစံပဲဗျဒီမှာ PA အနေနဲ့တော့ BKB မပြီးသေးဘူးဆိုတော့ဆက်ချလို့ရအောင်ပေါ့နော် Making BKB time မှာ test mode ပြီးတော့ပဲအချိန်ရောချက်ကြည့်နေတော့မယ် Zinq နဲ့ Invisible Run နဲ့ကျွန်တော်မီယာအနေနဲ့ light လန်ရှာဖွေတယ်ဆိုပေမဲ့လည်းသူ့အနေနဲ့တော့တစ်ဖက်ကဘာ enemy ရှိလို့ရှိမှမသိပါဘူးဗျာနော်ကျွန်တော်ဒါ smoke တော့ပြတ်သွားတယ်ဆိုပေမဲ့လည်းဘယ်သူမှမတွေ့တဲ့အနေထားမှာတော့ဒီ tin straight နေတော့ smoke တော့ fail သွားပါပြီအဲ့တော့ပြန်ဖမ်းပါတယ်P11 နဲ့ item ရကြောက်စရာကြီးတစ်ဖက်တင်းတော့ဒါ threat ပဲဗျ tin straight အတွက်ဒီ P ကိုဘယ်လိုရှင်းမဲဆိုတဲ့ပြဿနာရှိလာတော့မယ်BKB ပြီးတာနဲ့ tin straight တင်းလုံးရိုက်ခွဲမှာ tin straight ကဘာနဲ့မှကောင်းတာလို့မရဘူးဗောနော် BKB အဲ့ဒီ blink နဲ့ပြေးဝင်လာတဲ့တန်ကိုဘယ်သူမှမခံနိုင်ဘူးတော့သိကြတယ် making မှာလည်းကျွန်တော် P ကိုပြန်ချဖို့အတွက်ဆွဲရမရှိသေးဘူးသူတို့ကအရင်ချပြီးတော့ဒီ P ကိုရအောင်ဖမ်းမှရမှာအခုဆိုရင်ဘယ်လို့မှအဆင်မပြေဘူးpsychic damage ရတယ်ကျန်တယ်အဲ့တော့ထုံးတိုကျိုဒါမှမဟုတ်တိုကျို snap fire တခြားရိုးဆိုရင်ဘယ်လိုနေမလဲတော့မသိဘူးခုနကပုံတွေ့လိုက်ဆွဲပိတ်ဝင်ပေါက်ခဲ့ရတယ်မန်းမို့ဆို2ယောက်မရှိဒီပဲညဘက်ဖြစ်နေရဆိုတော့ဗျာဖြည်းဖြည်းတက်တာပဲ gas တာပေါ့နော်ပုံမှန်ဆိုတော့ကျွန်တော်တေချာ focus ပြီး gas ရှင်ဒါပေမဲ့မရအောင်အရင်ပင်မန်းနေပြီပေါ်ရဇက်တိုက်ဖြစ်တယ်တော့ပို့ဆိုးတယ်ဗျာမနေ့ဖြန်ဆိုရင်တော့ပြီးမနေ့ဖြန်ဆိုတော့8ရပြီGain 3သွားမယ်ထင်လား Gain 3ထင်တယ် bro ပြောလို့မရသေးဘူးနောက်ထပ် drop ကိုထပ်ကြည့်လိုက်နော်ဒီမှာပြီးရှိသေးတယ်ဒါဒီ game ကမပြီးသေးဘူး tin strike သူတို့မနိုင်သေးဘူးနော်ဒီ PA game ဖြစ်သွားနိုင်တယ် PA ကသူ့ရဲ့ spy အချိန်ကိုရောက်လာပြီမိနစ်20 PA ကဆောင်းရမ်းကြောက်ဖို့ကောင်းတယ် Maggie King ထက်ပေါ့နော် Maggie King အဲ့လောက်ထိ strong နေမှာမဟုတ်ဘူးMaggie ကိုလည်းဒါ PA ရရှင်းလို့ရတဲ့အနေဒါ Envelope တိုးနဲ့နောက်ကတော့ Marcy ကိုပြစ်ကန်ပြီး Marcy ပြတ်သွားပြီဗျဒီမှာတော့ Arena Speed အောင်မှာကျွန်တော်ရတတော့ Maggie Green ကျွန်တော် Ray ထိုးပြီးဟီးပေးထားရဆိုမဲ့လည်းကျွန်တော် Tiny ကတော့တေးရမှာလားမသိ Tiny မတေးခင်မှာ BKB 3ရောက်อ่ะ Tiny မတေးသေးဘူးအိုးကျွန်တော်နောက်က Ray နဲ့ K တဲ့တက်ပဲရှိရတယ်အဲနောက်မှာတော့ collab နေနေတော့ကျွန်တော် P ရဲ့ physical damage ရတူပဲပြန်တော့တေသွားသေးတယ်ဗျ Marcy ဘိုင်ပဲပြန်ထွက်လာရဆိုရင်ဗတေးကတော့ဆိုင်လို့မရတော့ပါဘူး Holy shit ကျွန်တော် Tiny မှာလည်းBKB ပါလာတာဗျတတိတောင်မထားမိလိုက်ပါဘူးGain 3တော့မှမောင်းနိုင်မှာဒါပဲကြံတော့တာဟုတ်လား bro ပြန်ကာလိုက်တာကောင်းမယ်လေတူတယ်အဲ့ပြောလို့မရသေးသွားတော့ပါရဲ့ bro အေးစေးပေါ့နော်အေးစေးပေါ့Ray ရစောင်းရန်ဟီးွားတာအဲ့တော့မှဒါ whisper ထပ်သွားအောင်ပါဗောနော် Zinq အနေနဲ့ Zinq Ray ကြောင့်ပဲ survive ဖြစ်သွားတာဗျကျွန်တော် Tiny တေးွားရအောင်ထင်နေရ Maggie Rain နဲ့ Arena ကြားထဲမှာမတေးတွေကတော်တော်လေးတိတာနေပြီဒီက P ရဲ့ item တွေထပ်လို့သေးတယ်P Scary တို့ MKB တို့ဘာတို့ညာတော့ဗောနော်အဲ့လို item တွေထပ်လို့သေးတယ်အခုလောသေးတော့ P game ပဲ P ရဲ့တမမှာပဲနော် P အနေနဲ့ဒါနောက်ထပ်အပြချောင်းထပ်တော့အောင်ပါဒီနဲ့တင်းက share ကောင်းနေသေးလားကိုမသားသူမသားလေးပဲအဲ့လိုနည်းနည်းလေးဗျာ rapid လေးတွေဘာညာတွေကွာလောက်မှပဲရှုံးတာဒီနဲ့တင်းကကိုမသားသူမသားပဲ project twist နဲ့မကတ်တော့ဟုတ်တယ် bro twist နဲ့မကတ်တော့ကောင်းကောင်းမွန်မွန်လေး gas ဘူးချင်လို့ကျွန်တော် Russian တော့စတော့ try နေပါပြီtin straight နေတော့ Russian လာဖို့အတွက်တော့မလွယ်တော့ဘူးနော်တစ်ဖက်က Russian damage output ကလည်းအများများတယ် PO မှာ desolator နဲ့ကျွန်တော် critical 2ခါ3ခါလောက်ထားသွားပြီ Russian ပြီးသွားပြီဗျ watermark case တွေတော့ပြေးတော့ကျွေးရဆိုမှ Russian တော့ပြီးသွားခဲ့ပါပြီဘောရာ Fabian Shiva ကဒီဘိုင်နဲ့တစ်ချက်ဘဒူဝင်လာမယ်ဆိုတော့ show နေတယ်နောက်မှာတော့ Monkey Rain တော့ကြာလိုက် non-nitty ဆိုပြီးပြေးလို့တာဗျ non-nitty ဆိုမလုံးခင်မှာပဲ Marcy က show ရတယ်ကျွန်တော် PA coded right click damage နဲ့မတေးဝမ်းမသိဒါမှမဟုတ်တော်တော်လေးတန်ကြီးဖြစ်တယ်ဗျာမယ်ယူရင်းထဲမှာဆိုရတော့ Monkey ကင်းမတေးသွားဘူး Okay game ကတော့ PSG LGD game ဖြစ်ပြီဒီတိုင်းဆိုရင်တော့ကျွန်တော် PA အတွက်လုံးဝအဖြေမရှိဘူးပေါ့နော် Monkey ကင်းသူသွားနေတဲ့ item နဲ့ Scary ရတယ် Monkey ရဲ့ item မဟုတ်ဘူးမနိုင်ဘူး Scary မိလဲနိုင်မှာမဟုတ်အချိန်ကတော်တော်ကြာဆွဲထားမှရမယ်ဗျနော်အချိန်ကတော်တော်ကြာဆွဲထားမှရမယ်
MK တော်တော်လိုသေးတယ် item နဲ့ဟုတ်တယ် bro MK တော်တော်လေးလိုသေးတယ် MK item နေအများကြီးစောင့်အောင်မှာပြီးဘလို့မှမနိုင်ဘူးเนาะ drain နေတီးပြီးထားတယ်အဲ့တော့မှပြီးလိုက်ရှာနေပေါ့နော် tree line နေကြောင်းမှာမားတင်နေတော့တကားတော့ခုံသွားတယ်ဒီဘက်မှာတော့ယာတိုရို bound strike ပြန်ပေးပြီးတော့ပဲကျွန်တော် BKB မရှိဘူးဆိုရင်နေထားမှာတော့ယာတိုရိုပြတ်သွားတယ်ဗျ Monkey King no BKB no TB ပါကင်းရ King Spirit တပွဲရလောက်လားမတွေ့ဘူး bro တို့တော့တပွဲနဲ့တပွဲကြာမှာ Moral Combat လေးတွားလောက်တော့တော်တော်ကောင်းတဲ့ project ကြီးတယ် Moral Combat Moral Combat က console game မလားဟောအဲ့ဒီပဲလောင်းလို့ရလား PSG တို့တွေကတော်နဲ့တမ်းမပြည့်ဘူးအရန်တိုင်ကြီးဖြစ်တယ်ဟုတ်တယ်ကျွန်တော်ထင်တာကအာလီမာတွေကဒီ PA ကလုံးမယ်ထင်တာအာလီမလုံးတော့ဘူးဒါပေမဲ့လေဂိမ်းမှာလုံးသွားတယ်အပြင်းမှမရှိဘူးပြီးသွားပြီပွဲရတကယ်ပြီးသွားပြီဒါ PSG ဒီပွဲသိမ်းရုံတော့ပဲကျန်တော့တယ်ဗောနော်အဲ့တော့တစ်ဖက်ကမ်ဘတ်ဖို့တော့ဘိုင်းဘတ်ပွိုက်ကရှားခတ်နေပြီဒီ PA ကတော်တော်လေးကြီးဆိုးနေပြီဟိုဘက်မှာဗတ်တယ်ဖြစ်နေတယ်ဒိုနိုတိုကျိုအရီနာတွေကြားထဲမှာ TP ထောက်သွားရဲဆိုမှမီယာတော့အဲ့လိုလုံးလို့ရမို့ဒါကလည်းမပွင့်ဘူးနောက်ကနေပဲ Ray နဲ့တောက်လျှောက်လိုက်ထိုးနေနေပဲ Force Bright ပေးပြီးတော့ပဲဆုံးသက်ပေးလိုက်တယ်ဗျမာစီထပ်တည်ပါတယ်လုံးဝကျွန်တော်တကာပေးမခုံဗျအဲ့တော့ပြီးမှစိတ်တန်းနဲ့အပြအကြောင်းမသွားတော့ဘူးနော်ပူဆိုးလာပြီဘလို့မှ Maggie King နဲ့ရှင်လို့မရဘူးဗျနောက်ဝက်ကြီးကလည်း fan လာတာအကျုံကြီးအဲ့တော့အားမေစောင်းရမ်းဖတ်တယ်နောက်ဝက်2000တစ်ဖက်ပြီး Maggie King နဲ့ရှင်မယ်ဆိုရင်ပေါ့နော်ကျွန်တော်နောက်ဝက်9000လောက်ထိကွာနေဗျနောက်ဝက်9000ဆိုတော့တကယ်များပါတယ်နောက်ဝက်1000ကွာရဲ့နေရာမှာ9000လောက်ကဒီ carry 2កောင်းကွာတာဗျနော်ပြီးနေ hero key ရတယ်လိန်ထဲမှာအဆင်မပြေဘူးဆိုပေမဲ့လည်း space ရလဲ share ပြန်ရလဲပါတယ်အဲ့လိုနေထားပြီးတော့ဒါ hero ရလဲကောင်းတာနေရပေါ့နော်တစ်ဖက် Maggie King ကတော့ကျွန်တော် item တွေပါတက်လာမှပဲကျွန်တော်ဒါ PO ပြန်ချလို့ရမယ်အနေထားရှိတာဗျအဲ့တော့တိတ်ပြီးတော့မလွယ်ကူဖြစ်နေပါတယ် game ကတော့ item တွေအများကြီးလိုသေးတယ် Mars အနေနဲ့ကလည်းသူ arena speed အောင်မှကျွန်တော် Maggie Rain နဲ့တွဲချတာတော့မှပဲဟိုဘက်ကတိုင်နီကမပြည့်ဘူးဗျသူတို့အဓိကပြဿနာတော့တိုင်နီကိုပြေးပြေးလုံနေတဲ့ပြဿနာဒါပေမဲ့တိုင်နီကိုပြေးမလုံရင်လည်းတခြား hero တွေကိုပြေးလို့မရဘူးကော3အောင်ရှိရယ်3အောင်လောက်မာတင်တောင်နေတော့ပြေးရလဲနောက်ကနေပဲပတ်တယ်ဝင်မှာနော်တင်မဆော့ဖြတ်မလားမရဘူးနောက်တစ်စီကိုဖြတ်မလားမရဘူးနောက်က Phoenix ကလည်း Ray နဲ့ထောက်အောင်မယ်အဲ့ဒါအောင်မှသူတို့ရဲ့ damage output ကိုလည်း waste back ကနေထပ်လျှော့အောင်မယ်ဆိုတော့ King Spirit က damage ပြဿနာတော်တော်လေးရင်ဆိုင်နေရတယ်ဗျတစ်ဖက်ကတော့ damage တော်တော်လောက်ပါတယ်ခြံအနေနဲ့mechanism တွေ holy locket တွေsorry mechanism တွေသူရဲ့ hand of god တွေဒါတွေတုံးနေဆိုပေမဲ့လည်းတစ်ဖက်က PE ဖြစ်နေတဲ့အတွက် breast damage ရဲ့လောက်ကိုလောက်တယ်ဗျာနော်ဘလို့မဟုတ်ဒီ healing လေးကကာလို့မရဘူးသူရဲ့ damage ကပို့ပြီးတော့ထွက်နေတာတွေ့ရပါတယ်အဲ့လိုနေထား Russian ကတော့ဒီမှာတော့10 minute ပဲကျန်တော့တယ်ပေါ့နော်ပြီးအနေနဲ့တော့ next item အဖြစ်နဲ့သူက notifier ပြန်သွားပြီးတော့ပဲဟိုဘက်က escape item တွေတော့သူအဆုံးသတ်ပေးတော့မှာဂျာပြီးကျွန်တော် T3 တော့ပြေးတော့တက်လာပါပြီ dance train နဲ့ဒီချိန်မှာ ready နေထားပဲ collect tomorrow arena တွေပါတော့ရှိတယ်နောက်မှလည်း chan hand တော့ ready motorma case ready ပဲတစ်ဖက်ကတော့ zinq အနေနဲ့နည်းနည်းလေး position ကြည့်ထားပါဘောနော် fire spirit တွေပါနေကျွန်တော် PA ဒီလိုကြီးချိုးနေတာတော့ထိုင်ကြည့်နော်ဒီစီတကားနဲ့ပြေးဝင်ပါနောက်မှ dispose နဲ့ပဲတော့ scatter black 2 man အဲ့နောက်မှာတော့ collab ပြေးနေရပြီနောက်မှာကျွန်တော် channel အနေနဲ့အကုန်လုံးတော့ဖြတ်ဟီးရဗျ collab အနေနဲ့ BKB တော့ဖွင့်လိုက်ပါပြီကျွန်တော် arena ကြားထဲမှာတော့9កောင်လုံးပြဖမ်းမရဆိုတော့ဗမာလဲ damage Maggie အနေနဲ့တော့အခုချိန်ဒီ fan နေတုံးဗျဒီမှာတော့ speed အောင်မှာ3កောင်ကျွန်တော် Maggie King အနေနဲ့တော့ fan လို့ကောင်းနေတုံးအနေထားမှာတော့ကျွန်တော်ဒီဘက်မှာ Phoenix တော့ရသွားပြီ Phoenix ချက်ချင်းပဲပိုင်ဘက်တော့ပြန်ထွက်လာတယ် collab အနေနဲ့ဒီချိန်မတည်သေးဘူး oh scatter black နောက်မှာ quality ages of immortal ဂုံးဝိုင်းဒါပေမဲ့ပြီးမပြေးတော့ဘူးမထူးဆက်တီပြန်ခင်းနေပြီအဲနောက်မှာတော့ Maggie Ranger ထဲမှာတော့ PA နဲ့စိတ်တန်းနဲ့နှိပ်ပြီးတော့ပဲ collab ကိုတော့ပါခေါ်သွားသေးဗျဂျာဒရိုတော်တော်သွေးနေနေပါပြီအဲနောက်မှာတင်မချိန်ကျွန်တော်တို့ oh sorry တင်မဆို well လေးတဲ့ damage နဲ့တီသွားသေးတယ်ဗျကျွန်တော် Mars နေတော့ဘိုင်ဘက်ကျွန်တော် Chan ဘိုင်ဘက်ဒါမဲ့လေ Fabian အကုန်လုံးရှင်းထုတ်သွားပြီ well လေးတဲ့တစ်ချက်နဲ့ပဲကျွန်တော် Ultra Gate တက်သွားပြီးတော့ပဲဘိုင်ဘက်2កောင်ထွက်လာတဲ့2កောင်ပဲကျန်တော့တယ်ဗျအဲတင်း white အနေထားပဲပေါ့နော်နောက်ဝက်အနေနဲ့ 30k ပါdamage ကတယောက်မဟုတ်တယောက်ကိုထွက်နေရဗျ။အော်ဗတဲထဲမှာဘလို့ကြီးပြန်သေးသွားတော့ဟာနော်တစ်ချက်တော့ပြန်ကြည့်လိုက်အောင်တင်မစော
ပြီးရတောက်လျှောက်လိုက်ခုတ်တယ်ရာတူရောအမှသူ့ရကိုင်းသွားတာဒီဘက်ကကောင်နဲ့ကိုင်းသွားတာကွာ Cliff လေးနဲ့ကိုင်းသွားတာရာတူရောပြေးတယ် Collar ပြီးအောင်မှနဲ့ထိန်းတယ်အဲ့ချိန်မှာတင်မစော easy ကနေ damage ကိုကြည့်လိုက်ပြန်တော့ what the fuck သုံးကောင်လုံးတေသွားဝဲလေးနဲ့ damage ရလုံးဝကျွတ်စင်အဲ့တော့တလန်းမက်ကတော့ပေးလိုက်ရပါပြီနေထားတော့ damage မလုံလောက်တဲ့ပြဿနာဖြစ်နေရပါတော့ဗဒဲဆိုင်မို့တော့ကျွန်တော်ခုနကတော့တွေ့ရတဲ့အတိုင်းပဲ chan mask နှစ်ကောင်လုံးဘိုင်ဘက်ပြန်ထွက်လာရတယ်ဗျအဲ့တော့ mask ကြီးရောနေဆိုင်တဲ့ collar ထုံးစံတိုင်းကျွန်တော် refresher ကိုပြန်သွားမယ်ပေါ့နော် arena နှစ်ခါ BKB နှစ်ခါဗဒဲထဲမှာတော့သူတယောက်ယောက်ကိုကောင်းကောင်းကြီးတော့ထိန်းလို့ရလောက်မှာပါ PSG AGD ပဲစားတော့မှာဒီပုံတိုင်းဆိုရင်တော့မလွယ်ဘူးGame 3တော့အောင်သွားတော့ပါကျော်ဒီမှာ Snapfire အနေနဲ့ကတော့ MKB နဲ့ဗျာနော် fan ကတော့ item တော့ရှိရဒါပေမဲ့တကယ် MKB လိုအပ်နေတာတော့ဂျာတရိုစီက MKB လိုအပ်နေရဗျသူ MKB ကတော့ပို့ပြီးတော့အတိတ်ပဲပို့ရှိမယ်လို့ထင်ပါတယ်သူတို့ရဲ့ spare play spare 3နာလေးတော့လှရဗျတကောင်းကောင်း brush ရဲ့နေရာမှာတော်တော်အဆင်ပြေတယ်ကောကတော့တင်မစောစီက damage အဲ့လောက်ထိမထင်တာလိုက်တော်တော်နာဝယ်လင်းတက်တစ်ချက်လဲလိုက်တယ်3အောင်တော့ triple key တက်သွားတာဗဒဲကတော့ sign တော့မယ်ကျွန်တော် Roshan တိတ်မကြခင်ထွက်တော့မယ်နေထားမှာတော့ဗဒဲလေးထပ်ဖြစ်ပြီးဒီဘက်မှာ side တော့ပဲတခါတည်းပြေးပြောင်းလာပြီးတော့ပဲ Marcy ကိုအပြတ်ဖြတ်ထားဗျ Marcy 52 second နောက်ကနေပဲရာဒရိုနောက်တော့ set တော့ချိနေတော့မယ် fake ပြောင်း speed အောင်မှနေပဲ collar ထိမိထားတယ်ရာဒရိုနောက်မှာတော့ bounce strike ပြန်ပြီးတော့ပြန်ထွက် knowledge တက်ကားနဲ့လိုက်ဖို့ကြိုးစားရဆိုမှလည်း Maggie King အနေနဲ့တော်တော်လေးမြန်နေဗျMaggie King သူ့အနေနဲ့ next item MKB မြန်ရမှဖြစ်မယ်ပြီးတော့ level 25လည်းတော်တော်လိုအပ်ပါတယ်အဲ့ချိန်မှာကျွန်တော် PA အနေနဲ့ already level 25ပါเนาะကျွန်တော်တဲတန်းကတော့သူကတော့ triple dagger ကိုပဲယူထားပြအဲ့ dagger triple ကလည်းဗဒဲထဲမှာဆိုတော်တော်တိတာdagger တစ်ချက်ပေါက်လိုက်လို့ရှိရင်ဒါ critical ထားသွားမယ်သူ gory တော့ကတော့ဘာမှမဟုတ်ဘူးဆိုပေမဲ့တော့ chan တို့ Marcy တို့တော့ကတော့တော်တော်နာတယ်ဗျအဲ့ damage ကထိုင်နေနေနဲ့ကတော့ရှက်နေဗျသူကိုယ်တိုင်ဝင်ရိုက်မယ်ဆိုတဲ့ပုံစံမျိုးdamage ရတော်နာမှာ Roshan တော့ပြန်ထွက်တော့မယ်ကျွန်တော် Roshan ထွက်ဖို့တော့17 second မှာ Dance Spin နဲ့ Roshan ပစ်မှာတွားချဖို့တော့ ready နေထားတော့ရှိတယ်ကျွန်တော် chance မှာ chance ပါလာပြီအဲ့တော့မှ smoke နေပေါ့နော် okay စပြီးတော့ပဲ Roshan အတွက်တော့တင်း fight ဒူအော်တိုင်းလေးသွားမှာဗျအဲ့ဒီတစ်ခေါက်ပတ်တဲ့ပြီးသွားရင်သူတို့ GG ခေါ်ဖို့တော့များသွားပြီဘယ်သူမှလည်းပိုင်မစုတာဘူးဘာလို့ဆိုတော့နောက်နေပါပေါ့နော်အဲ့လိုပုံစံမျိုးလုံးမှာMaggie King ဆိုလည်းဘာပိုင်ပတ်မှမစုတာဘူးနော် okay ace နဲ့ကျွန်တော် Roshan ပစ်ထဲတော့ modern market set တွေပစ်ထဲဖို့စူးစမ်းနေ Nordic to say အဲ့နောက်မှာတော့စူးစမ်းနေတဲ့ Snapfire ကိုပဲပြတ်ဖြတ်ထားရဗျ dose နဲ့ကျွန်တော်ဒီမှာတော့ double damage ပါထည့်ရပါတယ် B အနေနဲ့ကတော့damage ကတော့ကျွတ်စင် critical တစ်ချက်2800 2900ဒီအောင်နေတွေ့ရဘလောက်လဲ2000ဒီအောင်တွေ့ရဘလောက်လဲ okay ကျွန်တော် PA အနေနဲ့အပြချောင်းမှာသူထက်ငုံနာပါတယ်အဲ့တော့ကျွန်တော်ပြချောင်းသွားကြရတော့မလို့တော့ဘူးအပေါ်လမ်းမှာတော့ Maggie King အနေနဲ့တော့ BKB ကျွန်တော် TV ထောက်ဖို့တော့ TV ကူရောင်းဖြစ်နေရယ်တောက်လျှောက်တော့ Maggie ချွေးချမ်းနေတော့ပြန်တော့ထွက်သားသေးရဲ့ဗျ Fake ပြန် light show ဖို့တော့ကြိုးစားနေဆိုမှရာတိုနေတော့ safety ဖြစ်တဲ့တနေရာတော့ရောက်သွားပြီဒီချိန်မှာသူတို့အနေနဲ့တော့တလန်းမကောင်ရနေပြီနော် Dance Break ဘလုံးမှာ defense တရားမရှိပါဘူး Yes AGD ရဲ့ pressure ရောက်မှာတော့သူတို့ Roshan ပေးလိုက်ရပြီးတဲ့နောက်ဒီ3ကို defend ဖို့တော့ဘလုံးမှမလွယ်တော့ဗျတောက်လျှောက်ပဲ PA အနေနဲ့တော့ tower တွေပဲအဓိကထားပြီးတော့ပဲ game ကိုဆုံးသက်ဖို့ကြိုးစားနေပြီနောက်မှာ dispo နဲ့အဲနောက်မှာတော့ nothing to say နေသူ့လူထိရတော့ dagger and flash တိုးဆောင်မပေးလိုက်ရအောင်ကျွန်တော် Marcy ကပြန်တော့ထွက်သွားပါတယ်ပြီးဆောင်ရမ်းဖတ်နေနောက်ကနေနဲ့3400 okay game end တော့ပဲဗျဒီချိန်မှာ Maggie King နေတော့သူ့ရဲ့မပြီးဆုံးနိုင်တဲ့ MKB ကို fan နေတော့မယ်ဗျနော်
Maggie again. Yeah, I'm keeping me on let to Bama Luya mobile. The power the dolly force is your any time or Maggie or a no pian yao beat up bear. Cho MKBO Pane Young your way why. Shadro, Nino Maggie Wayne Emma, Damele Maggie again in a 2 p.m. pay me the Lupin arena, spear on Nako, and no more cookie, never stand me over. Shadro, if it's a coach, Yamate, Malamate, no need to see a regular never. Joe Maggie get better, and no more winos and in a freezing fee, never go to Taylor, Motobi. Call love to tomorrow, Bama Machio, who my frost fine if a snap fire or a Pammy Tower. And our be in Nero. Joe, go on, 3 in the Lina Lupini Arome, Tivama. Marcy to go on Demaso, Wellington or Sonda be live you, but now to go Wellington at 30. Triple gave a Fabian, Blaine call me over fan on ice right now or Dean Spin in it. Okay, Gigi call a boy. Don't want to boy out of his own opinion. You got a BU team hero bomb la bono. Can you Miguel Audi Simbi there? They need a go long. ကောင်းတယ်ဆိုမဲ့လေဥပမာမှာကကျွန်တော် PU ထိန်းမှုအတွက်ကောင်းပါမလားဘူးဗျာနော် PU ထိန်းမှုကြတော့လေ BKB ရဲ့စပယ်ဆိုတော့တကွာမှမရှိဘူးအဲ့လိုနေထားပါတော့ပြီးတော့လေပြေးဖြတ်ဖို့ဆိုလေကြည်တယ်တခြားကြီးတွေကတင်းမဆော့တဲ့ပြီးတော့ Tiny နော်တင်းမဆော့ Tiny နောက်တစ်ကောင်လည်းထပ်ရှိုးလိုက်အောင်ပြီးအဲ့ဒါအောင်မှ Ray နဲ့ပြန်ဟီးနေတာတပ်ဖို့က Christmas နဲ့တကောင်ပဲရှိရဗျကျွန်တော်ကောင်ဇက်လို့မရအောင်အဲ့ဂိမ်းကတော်တော်လေးခတ်သွားတာဗျကဲအားလုံးပဲ game 1တော့ပြီးသွားပါပြီ game 2မှာပြန်တွေ့ကြပါမယ်ကျွန်တော်ဟိုကတော့မပြတော့ဘူးကျွတ်တော့မပြတော့ချောင်းရ mastermind ဟုတ်ပါချို snapfire နည်းနည်းဟုတ်တယ်ကောင်းပါတယ်သူဆိုတော့မစိုးပါအရင်ဟိုစုပ်ပြတ်တက်နေရနေထားတော့မဟုတ်ကောင်းပါတယ် snapfire နေရာမှာတခြား split တစ်ကောင်လောက်ဆိုလည်းမစိုးဒါပေမဲ့ snapfire မို့လို့လေဒီလော်ဒီခံတော့ split တစ်ကောင်ဆိုရင်အစောကြီးရပြက်ရင်တော့ပြက်နေတော့ပြီ Not this year, bro. Not this year, count, bro. Yes, I don't know. Change draws him. Never BB, however. Never Yasu BB. Never Yan, Napoe Shima. Go na go to boy, be not boy. Dinia Darby, our boy she, as the OG boy she. As the OG did of Ruma Jim and Mateo. Never Yanga. Oh, Dinia Sandy's or Gijama. Sandy's or Gijama. Never Napoe Shima. Go na go to boy, being bus of white boy, being major by my baby. Or Alome or easily Nalaya, no canala. Yellowy Nabia, Charlie Nale Baum. Thank you, bro. Fireworks, DJ Denson, Sopokwa, Jamie, Mikis, Myanmar, Germany, Bobby Funk, Music Connect, One Love, ay. What the cool yet thing I saw. Caught the damn
ချင်းတွေရဲ့ရက်တဲ့နေတဲ့လားအမတီလို့အမှန်ပြောင်းလာနှလုံးသားရဲ့လူအင်းစံတော့အသစ်ဖြစ်ဖို့အစဉ်တင်ပါရှင်သန်ရလက်ချမ်းချိန်ရရချမ်းပြင်အနဝတေဂီတာသဘာဝစေပကြီးကခုသွနေတာကဂျေမီလာဟုတ်ပါတယ်ကျုပ်ပါစကမဟုတ်တာမစွဲနှလုံးသားတွေက virus ကိုစာရွက်လို့စုပ်ကောက်ပြလောကီရဲ့သွင်းပုံစံနဲ့မလုံးများဟာပြတ်သုံးသွားဥပဒေလွဲသုံးသွားလောက်ခဲ့တာတဲ့လက်တလုံးကြမဆက်တော့ခဏဘာသာရေးဝယုံချုံမြအလစ်မသွားမိတဲ့ဘန်ကောက်ကပတ်ပုံးမအချီကြီးလုံးမဲ့လူကစကားအချီကြီးပြောတယ်မြစ်တမြစ်စီသေးတယ်ဟဲ့လာကြစီမျောမယ်သဘောရိုးသားနဲ့ကိုစောဖို့ခွာတဲ့ဒိုးစလန်ကမျိုးတွေခေါ်ချိုင်းဝပြီးပေါ်မှာနီတော့မလဲအာယူပါရတဲ့ဘောသတိထားမျက်လုံးလေးများကနေလုံးသားများတယ်It has begun, you better run. Rock and peace, love, unity, and having fun. What do you think I'm on? Can't eat it, and I never see it, of Conhema. A chain way, yet, tell me the line. A body low, man, down line. No lona, yellow, is and up. A tip people sing the bar. Shin, let change ya. You don't find a star like this. When I was a youth, I listened Miles Davis. Lost in space like Neil Armstrong. I used to hum melodies from Louis Armstrong. Last night I fell asleep in my home. ပတင်းပေါက်ကငါကြည့်မြင်ကွင်းကယိုးဤလိုတင်းလောက်စရာအထားမရှိရွေးရှားပွန်တစ်မျိုးစီမို့နင်းလျှောက်ကရှာသည်ဒိဗယ်တွေလဲလူတွေရဲ့ညဉ့်ညမ်းမှုကြောင့်စိတ်ကွယ်နေစေသူကမှပေးမသိမင်းတကယ်တည်တည်ရင်စမ်းကြောင်းတွေကအယူကိုသာမေးကြည့်မင်းကိုပြောလိုက်မယ်ငါကြည့်မင်းမမင်းတော့သူတို့မင်းကိုကြည့်နေတယ်မင်းတို့များအကုန်လုံးမသိနေတယ်မင်းညံနေရအားလုံးသူပြန်ပြီးတော့ကြည့်နေမယ်မြေနီကုန်းမှာဘော်ဒါတွေရှိနေတုန်းကပြောစရာတွေပြီးနေအသုံးမချရှော့ကလေးကြည့်မနေလုံးဝပဲမှန်တယ်ထင်မိမဲ့အဆုံးစလွဲစိတ်ညစ်ပြီးအောင်စားတဲ့ဒေါသကိုရှေ့တန်းတင်ရင်ရှုံးသွားမယ်ငါအမြဲသွေးအေးလို့ရင်းနေကတဲ့ချင်းကြောင်းများရှာပြီးလူတွေဝိုင်းမင်းနေကြလို့အတင်းကောင်းမြတ်ခါသည်ပြုမှုကလွဲလို့စိုက်တာလုံးနေမယ်အေးအေးသိဖို့ပတင်းပေါက်ကငါကြည့်Yo, this big white man. I know you guys mad at me and shit, but I'ma say one thing, nigga, fuck you, right? Shit. This is big white man. I ain't fucking around. You guys know some shit. Alright, man. Smoke some weed. ကြာလာရင်တော့ဇာတ်ကရှုပ်ရသိနေရင်ငါရှိတာအုပ်ဖွဲ့မင်းငါတို့ရုံနဲ့စစ်တဲ့ဆုံးပဲရှိတယ်ပဲစကားပြဘုံဖွဲ့နေကမှစားတွေ့တဲ့ဟုတ်တယ်လေးကစားကြွားနေတဲ့ထုတ်ကျွဲတွေ့ရမြမှားပြီးမထားပြန်လို့ခင်ဖြာပြကတာစွန်ကြီးတွေကအားပေးမဟုတ်ပဲဟုတ်ပြီရှုပ်ပြီးရှုပ်ပြီးထက်ခဲ့တဲ့ရေးကြီးတဲ့လုပ်ပြီးမတောင်းမှန်ခင်ထူထောက်တဲ့အိုချီကြောင်းကံမသိနဲ့ဘူးတော့ထုတ်ပြီးကြော်ကြမှုတဲ့လုပ်ရှိဂျမန်ကြီးတပတ်လောက်တော့ထွက်လာကုန်ပြီမလုံးပြီးကဘောဒီဘယ်လိုကောင်ကြောင့်ရုပ်တည်တဲ့ထုတ်ပြီးပြီးပေါ်ကြောင်းဆန်ရကြည့်တော့ရှုပ်ရှင်တွေကလိုပဲကောင်းကန်နောက်ဆုံးကံမြောက်ကတိတဲ့ရောင်းတမ်းရှိမင်းဒီဇိုင်းတွေကရေးလက်ထောင်းမယ်စုပ်ပြတ်ပြီးခိုးရတောင်းရန်ကိုခံပြီးချိုးရဆောင်ကြောင်းစဲကျုပ်ချက်ပြီးရှိုးရကောင်းမှန်နဲ့အမြုပ်ထွက်ပြီး flow တွေထပ်ပေါင်းချမ်းဒီကဲမြကတောင်းမယ်ခေါင်းပြန်လှည့်ကြည့်ဆောက်ရှက်ရှိလို့ပေါင်းခန့်ရှားဖို့ထပ်ပြကပေါင်းရကက်ရွှေကပေါင်းချမ်းမှတ်ပြတာပေါင်းရရှင်းချမ်းဖို့ခက်တွေမကောင်းမယ်မင်းတို့ဟုတ်လက်တွေမ
表演，装剪盲点 rap 为了上跟我ထွက်来的 rap 的一个表现，我偏爱的手机，life 来我碰壁的你买的标记，现在送 rap 的说了给你讲，我明白的 keep 在我的，把眼里面练来的斗鸡，看看我 hit 来的 body，家眼靠心来的动，明白的来个就 big one 休息，他们贴吧的 chat，表到的每晚呢也算我标题，你也 take a portrait，工地跟 team 我搭配个小队，没下回嘛要接，我给个你 get 这个 for free，对呀，他带上那 money 的 rap 手已经走累了，他 rap 这个 knowledge，我没也有你的球个少见的就放到地的，没比嘛帮你的破了你个上面的少见地的细节，你人瞄着你固态机灵，我放着你脑袋的地塔，你听我敲他们告诉你兵啊，爆头个 out 的地价，酷听啊，你那个讲你路大人你都拿大把来啦，将我မျိုးရဲ့ rap 嘛摆在你背后的 symbol 我တက်လာနိုင်ကြဗျာ，我们那年 truck ပြိုင်ကြမှာခတ်ပါနိုင်ရကိုဖတ်ဆောင်မိုင်းလားမိုက်ကိုဘုံလက်မှာကြိုက်ထားတဲ့ချက်မှမဆိုင်တော့ the big one ပဲရဆိုင်လား ငါတတိယသွားနဲ့စာရေးလိုက်ခြင်းမှာဘဝရဲ့ကောင်းမွန်သောအရာများကိုပြလိုက်ရင်ငါ beef တွေကိုမြင်နေချင်းဆိုင်တို့မဟုတ်ပေးလိုက်ခြင်းကဘဝမှာရိုးသားမှုကရှိသေးလားလို့မေးလိုက်ခြင်းနာ mixtape နဲ့စာဟော့လူငယ်တွေနားထောင်ကြတော့ underground မှာတအားပြောအလုံးကိုဖြတ်ကျော်သွားရော internet ပေါ်ကသချင်းညံက channel တွေထဲပါ magazine ဖုန်းမှာမင်းမျက်နှာဒီလိုနဲ့စင်တက်လာမင်းကိုမြင်တော့ make ကလေးတွေပြစီးပွားရှင်တွေညာဖုန်းဆက်လာတာ producer မင်းဖလို့ကလူများတွေနဲ့ကြွာချမဟုတ်တာမြောက်လို့ပြောတာကိုပဲမင်းကตายရမင်းကတော့တဲ့ heavy စူးစမ်းကခွေကရောင်းကောင်းတာပဲမဲ့ပတ်သက်စုဖို့မေးသွားတော့လည်းအိတ်ကဟောင်းလောင်းဒီငုံနေငွေတွေနောက်ကိုလိုက်ရင်ရေခွေတွေစရိုက်ဝင်တို့တွေကရိုးလို့မမရင်လူတွေကတိတ်ပြီးမချိုက်ချင်ဒီတော့မင်းစိတ်နဲ့ကြလာပြီးမထပဲအိပ်ပြန်အဖက်ကိုဆဲလို့မဖြစ်နိုင်ရိုးသားလို့မရတဲ့စိတ်ကအလောက်ကမပြီးသေးခီးဝေးကိုမအားပဲလိမ့်ပြန်တာယာပြီးလှပတဲ့နေရာတစ်ခုဘဝရဲ့နေပါ စိတ်ညစ်လို့ဖုန်းမကိုင်ကိုကိုလည်းယူမဆိုင် get on နဲ့ပုတ်တိုင်း side effect တွေများနေတော့ခြေလမ်းတစ်စုံရိုက်လည်းမလူတွေပြောနေချိန်မှာမင်းမျက်နှာမပြုံးနိုင်လူတွေကမင်းပတ်ဆိုင်ရရင်ဝိုင်းပြီးတော့ဖြုံးမှုအားတောင်းဝိုင်းပြီးတော့ချက်ဂျာကန်ရှိသူမဲ့သူပြောင်းသွားပြန်တို့အလက်ချရင်တပြားမှမထွက်မင်းမသွားလျက်တစ်ခါမှမမတ်ဒီလှပါထက်ဒီအောင်မြင်မှုဆိုတဲ့ຢာလေးကဘယ်လောက်ဒီတန်းမှလဲမင်းကောင်တွေဝိုင်းပြီးလို့ချင်းမမဲ့လူပဲနဲ့ရောက်ဆန့်ပါလေဒါပေမဲ့မလန့်ပါနဲ့ hip hop ကချေပြန့်လာခဲ့လူငယ်တွေဝက်စားတွေတောင်ရင်တက်ပေါ်ပြီးတန့်လာတဲ့လူတစ်ယောက်ကိုပြက်စီးစေတဲ့အောင်မြင်မှုမိမနဲ့ရက်ဒါတွေကိုမမောနေတွေတောက်လောင်တဲ့ထိမရတဲ့ညမက်စီးစိမ်တွေကုန်ဆုံးကြရင်ရမှာကစိမ့်ထားတဲ့ခွက်လူတွေကမလေးစားတော့ပါမင်းကိုပိန်းစားပဲမှတ်ဒီစကားတွေကြာရခဲ့တာမှနဲ့ပြေလက်မှန်ကိုနင့်ငါသွားစဉ်းစားဖျားတရားနဲ့နေဘာကိုမှ Q size ကြမလို့အောင်ပွဲဝင်ကြွားတဲ့ခဏမင်းတို့တွေလိုချင်ကြတဲ့နိဗ္ဗာန်မြင်ပါတယ်ဘွာ ကျစင်းနေပြန်ဝဲတိတ်နေရောပြီးစကြဝဠာတဲ့ကလေးတစ်ခုပေါ်လာကတရားဟောသည်ကဘာဒီရဲ့ဖြစ်ဒီပုံတွေကိုလည်းပြောမိအားလုံးရေမောလို့ပြောရှင်စွာကခုံမုံမြမရှိလာပါတဲ့နတ်သမီးလေးမြဝဲရငါပြုံးပြပြီးစာသာချမ်းစာပဲကာရက်လမ်းမြနဲ့သုံးချသည်ငါကဘာတီးတဲ့နေမယ်လုံးဝဆုံးစားမရှိကန်းချပင်လည်းပြင်းရဲ့အငွေ့တန်းနေရှိလူမြင်ကျတဲ့မြက်ကင်းစိမ့်နဲ့အေးဆက်သက်ဒီနေသွားရှိတဲ့တောင်တန်းတွေပေါ်မှာရေးဆက်ခဲ့သည်ဘဝရဲ့နေပံရောက်ဖို့ငါပြေထွက်ခဲ့ပြီပြေထွက်ခဲ့ပြီSound your new quiet tempo.
လားငွေတွေလားကောင်းလားပတ်စံလားအောင်မြင်မှုတွေလားအခြေအနေတစ်ခုခုလားဒါမှမဟုတ်တောင်တန်းတွေလားရေတကုံကြီးတွေလားကမ်းခြေလားရေကြီးတွေလားတိမ်လားကျဲတွေလားစဉ်းစားဘယ်အမြင်ဘဝနဲ့နေပါလဲ ရှာရတဲ့ချက်ကိုတည်ကြတဲ့ဘုသူတဖြစ်တာ16နှစ်အကူမှစဉ်းစားဒုတိယအဆင့်မှာ18နှစ်စိတ်ထဲမှာဖြစ်လာခဲ့လူ့ဘဝအတွင်းကဘယ်သူမှမကင်းပါဆိုတမှုတရားသစ္စာ18နှစ်ရီးစားတာရေးစားတာနှုတ်ရွနေမှာ19နှစ်မှာချစ်တဲ့ရှင်မှုရဖြစ်လာ20 21ကြည်နူးခဲ့ချစ်သူရဲ့အယူရအကျဉ်းနာ20 23မှာသူကဖြစ်ခွာတော့ကုမရဖြစ်ကသူ့ရဲ့တူပါမြတ်တာနဲ့တူတာစစ်တာသစ္စာဆိုတော့ခုမှနှစ်တာရမရှိတဲ့ဝဲဖီစာနာကတိချစ်ကိုဆက်ချကကြည့်မိတဲ့ခါမှညီလာတာရှိစားရများတဲ့သူဆိုပြီးဝမ်းပြောလာကြပါပြီအတိတ်ကိုမိခဲ့ဝတ္ထုတပုံလို့စကားပြန်ရေးမယ်ငေါရှာပဲတစ်ပြေးပြေးဘေးကိုရောက်လာတဲ့ကောင်းမလေးရဲ့အလှရင်ကိုအေးတဲ့အဲ့ဒီနေ့ကတည်းကစချစ်ကိုအလုံးပေးတဲ့ဘဝလုံးတွေရွှေချဲဝဲကြီးလည်းမခွဲကျင်တော့ဘူးတူတူနေချင်လာမနဲ့ကညာတီလေးနဲ့ထားပြီးချစ်ခဲ့သူများတွေအားချနေကြပြီကိုကြမ်းမတားစီဘာတွေပဲဖြစ်ဖြစ်ရှေ့ဆက်သွားမည်သစ္စာစကားဆိုတိုင်ခဲ့အမြဲတမ်းLet's take Sinale Oh man Maybe Let's take Sinale Oh man Maybe Paul more time ga dan yu se bu kai ma Serena winter ye chit se lan sa ရန်ခဏဆန်းပြတဲ့နာမည်ချုံလွှမ်းထားပြီးနေရာထက်တူတူပုံတန်းစားဘောလာတွေပြောတာဟေးချစ်ကပြီးကဲလို့ဒါပေမဲ့မင်းကငါမွားပဲငုံထားတဲ့ပြီးကဲမျိုးလူပြောလို့ရှိရဲ့အိုးမျက်နှာလေးနီရဲလို့ပိုဟပ်ဖြူလေးလို့စရင်ကျုပ်တီနဲ့ရှုံးတချီရဲလို့ခွင်တောင်းပြီးခြင်းဘဟော်ဒီထဲကိုမိလဲဖို့ကြောင်နဲ့ပြောက်ကြည့်စရင်အချိန်က6နာရီလဲထိုးငါကမင်းရဲ့ရှိရှဲတို့လက်ခံနေပေါ့မင်းလက်ခံနေကိုပကြည့်ဆွဲတယ်လို့ဤကဲ့သို့ရင်ခုန်လို့ဆက်မပြတ်စချိန်အမြင့်ဆုံးမှသူပြောချင်တဲ့ဒီတလုံးကပြေးကြသွားပြီးလို့တုံးတဆုံးဖြစ်ငါဝါတဲ့ကလူနီးနဲ့မှရုံးမထွက်ဘူးလို့ပြောနေတော့ငါငယ်ချင်းတွေကဖုံးဆက်ပြီးတော့တာတတိတော့ထားတယ်သူရဲ့နောက်ွယ်မှာရှိတော့စရာစုံစမ်းကြည့်တော့များကြည့်ဆိုတာငါပြီးတော့ခါချိန်မမီယောဂ20တော့မှတကယ်ပဲမင်းကစိတ်ခုလို့ရှစ်ပတ်ညှိဖြစ်ရှော့မရရဲ့Let's take Sinale Oh man Maybe Let's take Sinale Oh man ငါမဲတမကိုမင်းခုမှပြန်မဖြစ်ဘူးမငင်းစံအားလုံးကအမှန်တွေဟူတမင်ငိမ့်သက်စွာဝင်ခံနေသူအမားကိုဖြစ်ရင်ငါကတော့မျောလင့်တယ်မင်းဘက်ကတော့မပြေမဲ့ချားသူတွေနဲ့ပေါ်တင်တွဲပြီးရှော့ပြစ်ခဲ့ငါကိုပြတ်သားစွာနဲ့ပြောရမယ်စီစားဆိုတာသူ့အတွက်တတ်မှတ်ထားတာတဲ့သူရှိခဲ့တဲ့ရများစွာလက်မေ့ချက်တာလက်ဖြားခါပုံစံတာလည်းမကင်တော့စက်တွေပါဖြစ်ရအောင်ငါကိုဖြတ်သွားတာမင်းဘက်ကပဲဇလန်စာအချစ်ကိုပန်းပြပြီးနှခမ်းများနဲ့ဖန်ဆာဒီနှခမ်းများနဲ့ငါကိုတစ်ချိန်ငါတတ်အောင်ပြီးရနန်းလာမပြီးဖို့လမ်းဆောင်ရှိမေးခြင်းနဲ့မှတ်တမ်းများပြီးရှင်နဲ့ပြေပြန်တန်းတနေပြီသူဆက်လုပ်ချင်စိတ်ကုန်ဆုံးနေပြီဓာတ်ပုံတွေကသူ့ရုပ်ကလေးချီမမြင်နိုင်တဲ့စိတ်ထဲကရှောက်ပြပွေလီဟုတ်တော့ဟုတ်နေပြီဒီကောင်ကငေါ့တော့မဲနေပြီလမ်းပြခဲ့တယ်မလို့နဲ့ရှင်ကိုHello ရှိသေးလားလူရှိသေးလားလူအိတ်ကုန်ပြီလားfuck အိတ်လည်းကောင်းမှာကွာစောင်းကြိုးစားနေကြတယ်အကုန်လုံးဖြစ်ချင်တော့လူကြီးကြိုးစားနေအကုန်အောင်မြင်ကုန်တော့မှာပဲဒုက္ခပဲအရှင်ကိုကြီးကရနည်းနည်းကင်ပြီးလိုက်မစင်ပြေပါဆက်ညစ်လိုက်ရေမွေးနေတယ်မွေးနေ
Enchantress Facial Boy ဒီပေါက်ခါ Okay ကြည့်မယ်ဗျာ Enchantress Facial Boy Razor တဲ့ Dance Breaker Enchantress Facial Boy တဲ့ဟိုဘက်ငါပြီးနေအဖေရလားကျွန်တော်ဘောရေမွေးစော့တယ်မှာဒီရေမွေးVersace အဲ့လေလက်ဆောင်ရဒီချိုးပြီးဖင်နာလေးကိုတရားဘယ်လိုလဲRazor Mercy ပြီးနေအိပ်ပေါက်ခါရှိတရားပဲဖန်တည်တယ်အမဟာ Versace ကိုဖလေးဆိုကွာဒီပဲတကြံအောင်လဲသတိရတယ်လူတွေကိုလဲလွမ်းနေအရင်တော့ night light တွေကိုလဲလွမ်းနေလူကြီးကအဲ့ဆောင်းအလုပ်တွေလုပ်ပြီးသွားရင်ဘာဖြစ်ချင်လဲဆိုတော့လို့ easy ဘုံးပြလဲလိုက်တာမျိုးမဟုတ်ပဲနဲ့ဒီကောင်းသိတန်နေယူပြီးတော့လို့တောင်တန်းတွေကိုကြည့်ပြီးတော့လမ်းဆန်းနဲ့ရတာကိုခံစားကျင်တယ်အိမ်ထဲမှာနေရလမ်းဆန်းတာမို့ဘားကလပ်တွေတော့လမ်းဆန်းတာမို့အဲ့ဒါကိုမှလမ်းဆန်းနေလို့ခံစားရတာကူကအဲ့လိုလုပ်လို့ကောင်းတဲ့ချိန်လဲမဟုတ်တိုင်းနေပတ် fuck အစင်ရှိတော့လုပ်လို့ရပါတယ် B master အစဝါရီဘန်ပါတယ်ခင်ဗျာ yeah အစဝါရီဘန်တင်တယ် face boy အစဝါရီဆိုအဲ့ face boy damage output က NRBs နဲ့တွဲပြီးတော့ကျွတ်စင်ထွက်လာအဲ့ရကျန်းနေဗျနော်အဲ့ရကျန်းနေအဲ့တော့ bro ဘလို့လုပ်ရင်ကောင်းမလဲသူများတွေလိုပဲကိုလည်း Discord လေးဖွဲ့မှရမယ်ဗျာဒီလား Discord server လေးတစ်ခုလုံးမှရမယ် Discord server လေးကို bro ကျွန်တော် caster ကြိုက်တယ်ဆိုရင်အဲ့လိုဝင်တာပေါ့နော်နောက်ဆိုအဲ့ဆို Nodi တက်မယ်ထင်တယ်ကျွန်တော်စိတ်ထင်တော့သူများတွေလိုပဲ Discord server လုံးမှရပြောချင်တာ Son နဲ့ခီးထွက်မယ်ပေါ့အဲ့လိုတော့မဟုတ်ပါဘူးကျွန်တော်ကအဲ့လိုကောင်းမလေးနဲ့ခီးထွက်တာတိတ်မကြိုက်ဘူးဆိုတော့ကျွန်တော်အဲ့လိုလွတ်လပ်တာကြိုက်တယ်ကျွန်တော် border ရင်းနဲ့ပဲကျွန်တော်ပြောတယ်တကယ်ချင်းနေနဲ့ပို့ပြောတယ်ဒီငငယ်လေးအဲ့လို border ရင်းနဲ့ပဲပြောတာများလို့ကြီးတော့လဲပေါ်ရိုင်းနဲ့ရှိရပို့ပြောငငယ်လေးကလည်းပေါင်းသိမ်းမှတ်တာ sorry တဲ့ပျက်စီးကြောင်းနေတယ်တော့မရှိဘူးကိုပေါင်းသိမ်းနေအကုန်လုံးလူလိမ္မာလေးကိုပဲဖြက်စီးပြတာဒီကောင်းနေကောင်းတဲ့ magnet လေးတစ်ပွဲတော့မြင်ကျင်တယ် magnet လို့လှုပ်တဲ့ကောင်ပစ်နေတာမာစီက magnet လို့လှုပ်တယ် dispose magnet မစောပြလာဘူးဟုတ်ပြီ bro ဟုတ်ပြီကျွန်တော် gas မှာလည်းမဟုတ်ဆိုကျွန်တော် twist တော့အောင်နော် twist ကနေပဲကြည့်လိုက်တော့မယ်ဘာမှမထူးတော့ဘာလို့မှာနော် twist ကနေပဲသွားလိုက်တော့မယ် twist ကပို့မြန်တယ် okay twist ကသွားကြည့်အောင်ရှုပ်လို့ဟာရ Twitch မှာစောင့်ဝိုင်းနော်ဟုတ်တယ်နော် Twitch ကပို့ပြီးတော့အဆင်ပြေတယ်ဘာလို့ဆိုတော့ဘာမှမထူးဘူးလေဗျာကျွန်တော်ဒီမှာလဲ gas မှာမဟုတ်ဒီတိုင်းပဲကြည့်ကြမှာတူတူကြည့်ကြမှာဆိုတော့ Twitch ကပို့အဆင်ပြေ Yeah, and then let's just say, you come back to this lane, that Chronos... ကိုလည်း magnet လေကျွန်တော်ကြိုက်တယ် brother ဆိုမြတ်ထောင်ကြိုက်တယ် they want to sit in the lane and they just kind of exist and they deny creeps and they hit you အချက်ကြည့်လိုက်အားမယ်ကဘာနဲ့တွားတူလဲဆိုတော့အားမယ်က skill လေးနဲ့တွားတူတယ်သိလား skill လေးအသားဖြူရင်အားမယ်နဲ့တပုံစံနိုင်မှာ skill လေးနဲ့အားမယ်နဲ့တွားတူတယ်ပြီးတော့ထိုနိုတိုကျိုနဲ့ sorry ယာတိုတိုနဲ့အပုံနဲ့တွားတူတယ် return, but it's not onto one of those cores as they've already left on the Dawnbreaker. တကယ်ကျွန်တော်နဲ့ sorry နဲ့ရုပ်ချင်းဆောင်ဝန်းစင်နေအပြင်မှာရောပဲအဲ့ဒါသူတို့တစ်ဖွဲ့လုံးပြောတာ And so anytime he walks up to a တွေ့ရလို့ APN တို့ရောအမှအကုန်လုံးပဲတပြုတ်ကြီးတော်တော်ရုပ်ချင်းစင်ကျွန်တော်နဲ့အဲ့လိုစင်စောက်ခွက်ပြောင်းနေတယ်နော်စစင်ဒါပေမဲ့ तू ကတော့ပို့ပြီးကြည့်ကောင်းတယ်ကွာတားဖြူပဲ
အော်အေးမှန်ကျွန်တော်ကအေးမမှန်အောင်ကျွန်တော်လူဆိုးဆိုတော့ ရုပ်နဲ့နေစိုးတယ် လူဆိုးတွေရဲ့ရုပ်ဆိုးတွေနောက်ပိုင်း အိုးပြတ်တယ်ဟာ Not able to stop that remnant. Collapse. တောက်လျှောက်လိုက်တယ် call up ကို Already does have stick Yeah. charges. Gets Call the up team, rebound, tries to run away, but it won't happen. Nothing to say with the last bit. of ရန်ချင်းမစင်လား That's ရန်ချင်းကတော့ရန်ချင်းနဲ့စင်ပါတယ်တိတ်မကွာကျွန်တော်အကောင့်2ကောင့်ပေါင်းရင်သူအကောင့်1ကောင့် Aggressive offlaners are right now. တိတ်မကွာပါ3-4တောင်ပေါ့အများဆုံး If you kill this TA, Hold he's on. gonna respond, go to the jungle. He'll maybe lose 200, 300 gold, but the Razor, a Razor with a bad game. Big chance here. They spot him, Ame, but it's a time dilation. Had the vision. Chrono Oh, no, you're after gone, onto eh? two. The Oh. Solar Guardian follow-up. It's gonna hit onto all of them. This is beautiful. Team Spirit Flaw like that. lose a couple. Maposhka's gonna die in his own cogs. So there's Fisher's there. a radiant ချင်းနေမ observer ကောင်း inside bro the 2 စီးပြင်းတူတယ် Dance Spirit ကသူတို့ drop မဟုတ်ဘူး sit with the Marcy and the Clockwork, get this Dance kill, Spirit က so ဒါ it's သူတို့ all drop မ about ဟုတ် over ဘူး the engine, doing အဲ what they Dance do. Spirit drop မဟုတ်ဘူး Oh my god. ဒီပွဲလည်း PSG ပဲ He's a ဒီ very good ပွဲ team လည်း at grouping up. PSG ပဲ They're bro always getting တို့ their heroes in the right place at the right time. ဒီကောင်ကြီးကတက်ရတာပို့လွယ်တယ်ဗျာတိလားအဲ့လိုအခုချိန်မှာချရတာစောင်းရမ်းလွယ်တယ် အဲ့လို Even nothing to say is ဒီကောင်ကအကုန်လုံးအုပ်လိုက်တာပဲဖြစ်ဖြစ်နော် Shaker Fisher လောက်နဲ့နားကတ်သွားတာပဲဖြစ်ဖြစ်ဒါမှမဟုတ် Stone Street ပြေးဝင်သွားတာပဲဖြစ်ဖြစ်အဲ့လိုအနေထားတွေမှာအဲ့လိုအနေထားတွေမှာနောက်က Solar Guardian နဲ့ဆိုပြက်ကိုပြက်တယ် They kill Ame in time. It doesn't look like it. Y shows up. They dispose good stun, but the Fissure's a bit better. no jumps on Find Void Spirit. four. Toronto Tokyo hoping to get out. Does he have a way away? They have a fairy fire, but အ still တေးလောက်တာဟဲ့အောင် them ကြီး assimilate, trying to get up onto the high ground. Poshka gets the pushback onto both of them. And Toronto Tokyo still hanging out. Collapse shows up. Maybe a chance. Nothing to say. He's low on mana. Toronto Tokyo trying to hunt. Oh, the tomato trying to clap him. Not quite there. They can't get it in time. The fight has lasted so long. Fate Beyond showed up now also. တတဲရဖို့ကောင်းလိုက်တာ All of them. LGD. Color is of the low. man. Nobody is dying. It's only Team Spirit that's gonna fall. Fate Beyond finds them both. They have a jump, but can they get out? Toronto Tokyo has Bash, to bash. second. But Assimilate tries to hunt. Can he escape? The Hammer and all jumps, but Astral step away. Q, no more fissure ready. You can see the last game they stopped chasing before they dived the tier 2. Maybe a little trauma from the previous game, but still such a great. ဟုတ်တယ်ဟိုဘဲမကောက်အောင်နဲ့တူတယ်ကျွန်တော်ဆိုကားတယ်မောင်းပေါက်ကနေဆိုကားတယ်အမြဲတမ်း They see everything there. They know that this Clockwork မပေါ့ကောက်ဆို30လောက်ကားရင်လည်းကားမကားရင်လည်း50ခိုင်လောက်ကားရင်ကားပေါ့ကားလိုက်တာကောင်းပါတယ်မောင်းနေကကားရတာကောင်းတယ်စတုံးကအဲ့လိုခွန်ဆူမစ်စတုံးလေးကိုတတိရတယ် that saved him in the first place, but perhaps it was time to just abandon. Yeah, 3 spread တွေက not တူစီက gets the sentry. စောင်းစီရကြအဲ့ကောင်းနေဆိုတော့ It's already done the damage. Facebook boy ရစောကြီးအောင်လိုက်ပြင်းနေတာ Facebook boy Mazo Man နဲ့ Mazo Man နဲ့တော့ပြတယ် Facebook boy ကအမှန်တကယ်အဲ့လိုစောရတာ Facebook boy ကအတင်းကောင်းရင်အဲ့လိုစောလို့ရတယ်စောင်းမိုက်တွေစောရတာလို့ဝင်ထွက်ပြအတင်းမှာကွန်ဒိုနဲ့ဆက်တဲ့ live လုပ်ပြီးကွန်ဒိုလုံးဝ passive ဖြစ်မခံမဲစောရအဲ့ချိန်မှာတော့ကောင်းတာတကူတော့ဟိုပါယာဒူရောကမှ NJB fan နေပြီ ယာဒူတော့ space လုပ်ပြီးတယ်ယာဒူကအဲ့တော့ NJB fan နေ fan နဲ့ fan က9လောက်ရှိမှာ Semi carry pool either that we've seen obviously come into prominence a lot during this tournament as well. So getting something like a Templar Assassin and building into something a bit more aggressive could be something to help with that situation. ကျွန်တော်ထက်ချအောင်ပါပဲဘယ်လိုပဲဖြစ်ဖြစ် Hey, there's this TA that's been farming away. They're gonna go up top into the jungle and try and ချန်ကဲမှာယာဒူရိုလိုက်ရှာပြီဟုတ်တယ်ယာဒူရိုလိုက်ရှာမှာ Solar Guardian နဲ့အဲ့မှာကွန်ဘိုဒါပေမဲ့မမူးတော့ဘူးနောက်မှာ Slitty ရဲ့ hand မှာအဲ့တော့မှာ Naughty to စီပြေးဝင်လာပြီယာဒူရိုမလွတ်ဘူးရှောတာပဲ LGD knew exactly where they wanted to go. You know, this is just the saddest Clockwork in the world because he's level 5, no hook shot there to maybe assist and try and save. Too low in XP. Dude, LGD, they are looking real good. And Toronto Tokyo, the smoke, he's gonna find an Enchantress. One of the most annoying heroes to find that just gets the heal off, but they'll bring enough heroes to blow her up. We're going to see Toronto go for his axe build that he's been going for the past couple games on Void Spirit, which I like. You're going to see that. ဖေးပြန်အဲ့တိုင်းရကျွတ်စင်ကျွန်တော်သွားနေအဲ့တိုင်းရတကယ်ကျွတ်စင်အဲ့ဒီနေ့3နာရီခွဲဆိုတော့ကျွန်တော်ပြပြမယ်ဒီပွဲမပြီးသွားလို့ဒီပွဲမပြီးသွားလို့ရှိရင်ဒီနောက်မှာတပွဲအကျန်သေးရကျွန်တော်တို့ OG ပွဲကျန်ညီချက်ပဲတရုတ်တွေဟုတ်တယ် Very scary. ပေးရလိုက်ပါတော့ဩစကတ် And speaking of builds, we see Collapse. He is going လန့်တော့လန့်နေအင်္ဂိမ်းနဲ့ဝင်သွားတာ He's Right, no? for the Midas. နောက်မှာ OG Star ရှိရယ် Deaths into Midas into a eventual BKB refresh. It just might take a bit longer than you'd hope.
Well, and I will say that, you know, as much as LGD has taken early leads and then just like suffocated out the game, Team Spirit also a team that in the DPC was known for falling behind early and then starting to play for a later game timing. The question is, can they do that same type of style of game against LGD? They got 6 on the clock, where they got Blink Dagger on the Templar Assassin. They got Void Spirit with the jumps. If there is a time, it's coming soon. They're all set in this mid lane. But Team Spirit, they can't sync up enough. They don't have what it takes to take this fight. That damage from the edge creep, just such a good. It's just like you just put it in front, you know, just get in there. At the same time, LGD is starting to hit their timings. The Shaker, even though he died twice early, is almost at the blink. 就是要诶，非必 item family 啊，得说雷达的。 Ancient stack right now, or stack it again. Yeah. Why not? I mean, this is really truly disgusting when you see how quickly you can farm on this hero. 熊不容高呢，好吧 That's level 1, by the way. Only level 1.？Level 1 no？ So for the side of Spirit, the Void Spirit level 12 is a really big timing for him. The way that it increases the cast range, it decreases the cooldown, it increases the it kind of just everything's just a bigger number. And the difference between a level 11 and 12 Void Spirit is really massive. But the hardest part of this hero is getting him levels without getting him killed. He doesn't jungle that fast. He doesn't really push out lanes that well. He just uses, you know, his aggressive spell to run away. And so the biggest thing is right now is probably getting the TA involved with the Void Spirit. ဟုတ်တယ် bro ကျွန်တော်လည်းခေါင်းနေကြိုက်တယ်အဲ့ဒီအကြောင်းမပြောပါနဲ့ Well, they certainly have အဲ့အကြောင်းမပြောဘဲနေရအောင်လား if the situation comes from LGD and they keep pushing these aggressive maneuvers, like particularly if the Solar Guardian comes out early in the fights, but trying to make these aggressive plays with a Solar Guardian being available. PSG ရနိုင်တာပေါ့ brother ဟေးဟေး Find Faith Beyond first. It's really nice how LGD is moving. They're kind of like floating around the map. They're going from objective to objective, but it never feels like they're rushing it. They take the camps, they push heroes out of the jungle they're in. So Spirit's always kind of like moving away, and at the same time, LGD is able to just take every tower. They've taken mid, they're going to take top, they're going to take this big jungle now, and even maybe a kill. Oh, that was pretty good from Maposhka. Granted a free one and nothing to say. Oh. Can he get out of there? Oh, Has the ကောင်းလိုက် market တာ on second စကြံနေဟောကြီး trying to get out. Oh, that was close. All set up by Maposhka. ဒါတို့နေကမှာတော့မလွယ်ဘူးဒါတို့ရဲ့ Escape. What I ဒိုး really ကို like ကြီးတွေကဘာလုံးမှလည်းမသိ here on the Dawnbreaker, we talked about ဘူးဟောလေတော်တော်အားပေးတာပဲနော် off lane hero that gets to act like a Spectre. You get to ဒီကမောင်ခွေးလို့နော်အဲ့လိုအားပေးတာ they are going to run the Game 2 yes ခုန Yeah, bro this one, I don't think he has quite the same escape. ဝိုင်းနိုးဆန်တရားတန်တယ်အဲ့လိုမျိုးကြီးကျွန်တော်ပြေးတူပြီးရင်ပတ်ပြီးစောင်းရမ်းတန်တယ်အဲ့ဒီကောင်တွေကအဲ့လိုလောက်ရတာဘာမှလုပ်စရာမလိုအန်ချန်တော့ကပြေးတည်နေုံပဲလူခေါ်တယ် TP ခေါ်တယ်ပေါ့နော်အဲ့လိုပုံစံပဲလုပ်တာသူကဘာမှမလုပ်အန်ချန်ထရက်ရဲ့အဓိကလောက်ကအဲ့ဒါပဲ TP force ပေးတယ်နော်ပြီးရင် location လိုက်ရှာတယ်အဲ့လိုမျိုးအခုထပ်တည်မှာ stone thread ကိုပေးထားတာ arcane rune နဲ့ arcane rune တော့300မလို့ပေါ့မြေပိုးရှော့ရအောင်တက်လို့ရတယ်။အော် arcane rune နောက်ဆုံးတော့3လိုက်ပြီမြေပိုးရှာနောက်ဆုံး hot shot 3မှုကြိုးစားမရအောင် Thought he could get out, but You also see the,ဟုတ်ပါ the tips come out from ဒီနေ့တော့ရတင်တယ်နော် I think both of them realize they've just sat here the whole game. Look at their heat maps. တော်ပါသေးတယ်ဘာစော့တူနဲ့ပြီးမလို့ I think ဘာစော့တူနဲ့မပြီးဘဲနဲ့တန်ရရရှိပြီးတော့ different, but they're both just kind of sitting here. Ame pushes the lane, hits the jungle, claps. နှစ်တင်းတော့တကယ်စောင်းဝမ်းဖန်တတ်တယ် For these jungle camps, he's not getting. right. The BKB is coming soon. ကျွန်တော်က NDOG ရဲ့ Nigma fan ပါအဲ့လိုတော့မရှိဘူးကျွန်တော်ကတော့ ND တော့မရှိဘူးကျွန်တော် ND မရှိဘူး Again, it's အကုန်လုံးကိုကြိုက်တယ် need to hold ကျွန်တော်ကကျန်းတဲ့ကောင်မှန်သမျှအကုန်ကြိုက် It's just kind of forced under တာ the ကူးပေါ့တာကူးတော့မဟုတ်အဲ့လိုလည်းမဟုတ်ပြန်ဘူး one's having to run away, and when you're the ones running away, အဲ့လိုလည်းမဟုတ်ပြန် you ဘူး feel pressure to like, ကိုတင်းလဲကိုကြိုက်တယ်တခြားတင်းတွေလည်းကြိုက်တယ် because especially for supports, ရစ်တာကြီးတယ် you ပေါ့ feel bad when nothing's happening on the map. Yeah, because you're not doing anything. Sometimes your hero can't grow at all in these situations. ဒီမိကြမြန်ပြီးမှမဟုတ်ရင်လူတွေလည်းကြီးတော့မှကြာရင် Gold, you hear your last hit number goes up, your gold goes up, but a support. For all our arguments, ကဲ bro မေးသေးတဲ့လူတွေရှိရင် reaction လေးနှိပ်ပြီးပါဦးနော် reaction ကြည့်မကောင်း20ပဲရသေးတယ် We need 100လောက်တော့လိုချင်တယ်ဗျာနှိပ်လိုက်နော် we need to လိမ္မာကျွန်တော်လည်းနှိပ်လိုက်အောင်မရောက်အမှ wow, it took a long time That's playing fine, to you know. realize this. It's all good. အကြီးဒီတင်းရဲ့အထောက်ကောင်းသိနေလို့ Take the ဟုတ်ပါ spot tier one. This is a really big tower, even though it's really difficult. It allows access to the. နော် live stream မှာနှစ်ချီနိုင်ဗျာ Ame's ဘာမှ gonna ဖြစ်ပါ take ဘူးနိုင်တယ် these ancients, he's gonna maybe block the camp or just keep farming here. And the gold. This is when I think going Jada. When you take Yes, the bro. spawn tower and you're Think able to going control the Jada. map, people sit under towers way more from the enemy team. They're not able to hit their own jungle, and you kind of end up only getting like a third of the map for your team. Because before this point, they were โอ้ using ပြေဆုံး brother tier thank ones you to sort of star stop different 200အတွက်ကျေးဇူးတင်ပါတယ် bro ကျေးဇူးပါ the Storm Spirit TP. The ကျေးဇူးတင်ပါတယ် interesting ညလုံးပြူအောင်လာလုပ်ပေးပါ distance from these tier ones, but now you know they are getting out there. They're going to limit that This is farm big. Spirit.
also the riskier part. Man, you are for you. This is the big thing, though. Question Just proposal. got This the major. sector completed. Ame, does he realize he walks in the Question side? proposal ကတော့ဟုတ်တာဗောလို့တက္ကီတာကောင်တည်တော့မယ်ဒီမှာ They find the finish and Faith Beyond Yeah. is chased. ပြတ်သွားပြီမပြတ်တော့ဘူးထင်တယ်နောက်ကဟီးပေးတာတော့တည်တယ်နော်မရှေ့ကလုံးတော့မယ်အဲကိုက5 man ကြီးအောင်ရေ It was good from Zinq, but was it ဒါ good ပေမဲ့ damage မလောက်ဘူးဗျ High ground has a couple more ဟာအိုး physical တစ်ချက်မ able to survive, but nothing to say. Takes him down after. He had something to say about that miss, you know. Oh, true. He's From coming back in with Tokyo. the haste rune They chase in. just to cut the wave. Yeah, nothing to say. Can't do anything else there. They clean up why. It was a good echo, but it was a better timing, and that was what Team Spirit were waiting for. Well, they crossed the river, you know. Things get a little bit more dangerous on that dire side of the map. They were doing, they were making a move with LGD heroes. They were walking to this big camp. ဒီကတော့ဒီအာမင်းတည်သွားတာစပဲအာမင်းတောင်မှ majestic ပြောင်းလိုက်တည်ရနော်ဒါပေမဲ့ damage စောက်ရမ်းများတယ်ဟုတ်ပါ Fabian လည်းဘာမှလုပ်လို့မရအောင် Stun him for a second or so. level 1ပြန်လှည့်တာနည်းနည်းစောတယ်လို့ထင်တယ်ကျွန်တော်စိတ်ထင်တော့ They definitely were not ready for this. အဲကိုကြီးကကောင်းတယ် It could be an opportunity for them to go ဒါပေမဲ့ MB push ကလည်းကောင်းတယ် fisher မပေးလိုက်ရအောင်မကျိုး ခေါ်လောက်တက်တာကြာသွားတယ် and get you to the extra survivability. ဒီကောင်တည်တာအော်ရ enchant တော့ line မတက်ဘူးပဲ You know, similar. Oh, here we go again, though. I gotta thank Collapse. this guy. A little happy about it, but yeah, nothing to say. In some trouble ပြာ now. ကြောင်းနဲ့ Down, Zinq dead. Did they still not know about it? You know, the excuses starting to come up a little bit empty on it. Team Spirit. That so reminds me of the Boom game, where like they started making these plays again before the Solar Guardian was back up. You know. This is the scary thing where LGD, you can see nothing to say. He has အော်ဟင်း bro thank you ပါ bro 145 star အတွက်ကျေးဇူးတင်ပါတယ် bro Both of them are so far, and they kind of relied on ဒါ their လေး spells. donate လို့ရပါတယ် Cast their spells. You know, Fabian does have the BKB during Yeah. Solar with Shard. ဝိုင်းနိုးဆန်းဟိုပါထက်ရအောင်မလားမသိဘူး ether remnant လှတယ် dispose ထပ်ပေးတယ်တေးပြီး unleash နဲ့ထိုးတော့ရနာလိုက်တာ Comes in to bring him down, and that is enough for the Blinkle. Maposhka up on the high ground, and it's looking like it's Roche time. They head on in, kill off the creep. Team ဒီကတော့ Facebook ရဲ့ BKB လိုနေရပဲ Faith Beyond. လူမင်းခံ brother thank you ပါ75 star အတွက်ကျေးဇူး bro Phase thank you jumps on a Faces for illusion that he got. So ညဘက်ကြီးလာကြည့်ပြီလို့လည်းကျေးဇူးတင်ပါတယ်เนาะညဘက်ကြီး it looks really scary for them, but this has been really nice for Spirit. The way that Style theyပေးလို့လည်း their itemsကျေးဇူး they တင်ပါတယ် make this move. You see them spoken to the tri-camp. They know that LGD is trying to get every little inch out of the map, but these like အဓိကကတော့ဗျာဒီ Facebook ရဲ့ BKB အရန်လိုနေတယ်လား Facebook ရဲ့ BKB ကြားမှာဖြစ်မှာအဲ့ဒါမှသူကောင်းကောင်းမနေနိုင်မှာဟိုဘက်လို့ဒါပေမဲ့ brush လို့တော့ရတယ်ဗျာ dispo နဲ့ glow wine နဲ့တွဲပြီးတော့သူတို့ space ကဆောင်းဝန်းညီရဆိုရင်တက်လို့ရတယ်ဒါပေမဲ့ Zinq ရဲ့ fisher ကိုတစ်ချက်ကြည့်အောင် Zinq fisher ကောင်းမှလွတ်မှာမဟုတ်ရင်မလွတ် BKBs are both finished on the Spirit cores, the Razor and the TA, and LGD are still about 2,000 gold away total from both of their cores. So it's a little scary right now in terms of taking this fight. So I think LGD is probably going to take this tri-camp and even go Roche. They got to be careful though, because Team Spirit, they're wrapping around right now. The smoke up with 5, and it looks like with that tower down, they're going to head right. ပြေဖြိုပါ thank you ပါ bro တား50တဲ့ PS ကမနိုင်နိုင်သူတို့ဆိုတာကောင်းတယ်ဒီနှစ်သိန်းကြည့်ရစောင်းရကောင်းတယ်မနေ့ပိုင်းလာရင်ပိုကောင်းညပိုင်းမဟုတ် They see him. Faith Beyond heading through. Zinq also available. They find the backline. Shaker's gone. Faith Beyond in trouble. Zinq, he's got to run. Can the rest of Team Spirit group up with him? He might be a little bit too separated from the rest of his team. Collapse trying to play intercept, and it looks like they'll be disposed to get Mapochka out of trouble. It's not the worst. Fabian does have buyback as well, so if Team LGD decide to take the fight on this Roshan, they're going to be able to beat 5 heroes instantly. Maybe a chrono follow-up, but it's so scary for these heroes to walk up into this Void Spirit. There's also some concerns, I'd say, this draft with the Chronosphere in general, right? Like, you know, we talked a little bit about it during the draft, but the actual damage going to the Chrono is not really spectacular in this match. They have follow-up. ဒီကောင်ပါသွားတာပြကြအောင်လား set up for other plays, like, you know, Starbreakers, as well as just, like, You need to be like a share လောက်ပါ project overall, there's no... You need to be like a share စားလုပ်တယ် project အဲ့လိုစားလုပ်တယ်ကအဲ့မှာ alliance သွားတာပဲ alliance ဟိုဝယ်လိုက်တယ် He's going back for BKB now. ဗာလဲ alliance supporter ကလောက်ဒေါ်လာ20ပေးဝယ်လိုက်တယ်ဝယ်ပြီးတဲ့ကမှခွေးဖြစ်တာပဲ alliance Moments that decide the game. ဒီနှစ်တော့ကိုကဘယ်သူအားပေးရမှန်းတော့မသိဘူး Kind of know that you... ဒါပေမဲ့နေကမာပဲအားပေးမှာပါနေကမာ DI လာမှာစိတ်ချပေါ့ပါတယ်ဗျာမပါပဲတော့မနေဘူး can change it up. Yeah, you just made a mistake. အဆင့်ကောင်းရမရပဲကြည့်ရမှာ That never came. And it's a lot better, you know, to make the BKB 1,000 gold shorter rather than waiting an entire 4,000 gold for the Ags and never being able to fight. That's the old sunk cost there I think you're talking about. As they head on into the pit,
Team Spirit Facebook က engage တွေ short ထားတာပဲကွာ Facebook က engage ကဘယ်လိုဖြစ်လို့အရင်နဲသွားလဲမသိသူတို့ short ထားတာပဲ to really be able to fight. But they claim it, pick it up for Yadaro, and Team Spirit trying to push this to game 3 here as they're gonna head in towards the mid lane. This game's still really close. I think LGD, even Void is actually. Some people say it's very bad versus Aegis or good, like Wraith King, right? But if you're able to kill the TA once and you chrono on top of her and she doesn't get her BKB up, you're able to just kill her a second time instantly. The question is the first You're time. a glass half full kind of guy, huh? We'll just kill her once, you know, without the chrono. It'll be fine. Exactly. We have Echo Slam. We have a Storm Sphere with Pull. Thank you. That first silence. Hello. No. How you doing, sir? And you're feeling like they're going to be able to find a quick one on him. And Storm on the bottom side of the map can't really come on in to help this pressure at all. He's really scared of a TP. There's 2 or 3 heroes that if they TP first and he gets caught, the others will follow up and TP and catch him. So he's kind of just going to wait to... DSG DDI ကို PSG မဝင်မဲနဲ့ OG ထပ်ဝင်သွားတာပဲဖြစ်ဖြစ် Desperate ထပ်ဝင်သွားတာပဲဖြစ်ဆိုရင်စောက်ရန်နှမျောဖို့ကောင်းတယ် PSG အတွက် He wants one TP, right? He wants teeth. He's hoping for the TP. Yeah. But you're going to see Faith, to be honest, about to get his BKB. I think Ame just finished his. So there's a good chance that there's going to be a really big clash because everyone's going to have BKBs. And I think they're all 9 seconds still, actually. So it's going to be a pretty insane fight. Oh, they've got a couple things to come out here as well, though, for Team Spirit, the gem from Aposhka. So perhaps something they could get back. But this is them trying to cement that total control over the map right now and stop that forward division. Because when you're trying to get back into this game, you've got Chronosphere, you've got Storm Spirit, you even have another shaker there. That forward vision is what's really going to help. BKB finished on the Storm, and it looks like Collapse is going for a Halberd, which is a little different than his other games. He usually goes for more of the... I think he would go like a plate mail to refresher. Both games I saw him play it earlier. ခေမိုက်ငွေပူနဲ့တူလို့ The refresher queued up, so a little different. I think he's probably playing to protect his team from the chrono. If he gets the Halberd on the Void. It's also not bad if you get it, but, you know, just extra rotation for himself, too. Yep. A lot of Status resistance is really good versus Earthshaker because of how it forces him to click his spells really fast rather than playing for his own stunning perfectly with your 1.5 seconds between each spell. Smoke up is 5 now, and LGD, they're heading actually through the mid lane. I think they're going to look for this top jungle. Yeah, they've seen Yadaro down bottom, right? And they're hoping to find something up there. But they might kind of turn around if Mira goes to push this mid lane, or just wait on the mid lane. Have to be careful. Didn't quite spot him there. No vision up on this high ground. Why? Runs into Collapse. They see it. Drop the wall. It's not actually vision. Needs one step more. That's a little unfortunate there. I've never seen that one. Vision view အဲ့ဒါ Right? But they're going to all walk away. It doesn't feel that bad. And if anything, these plays, the Aegis is running out. Double Right? There's damage only there. 2 minutes left on the Aegis for Spirit. So LGD doesn't feel terrible. But at the same time, they're ဒီကောင်းလေးအရင်ဖြတ်ဖို့ဆိုရင် everyone does. You ကောင်း don't လို့အရင်ဦးမရမယ် have a reason to မ fight. တွေ့ You ဘူး can excuse to fight. And they're အဲ BKB တော့ပါနေပါပြီအကုန်လုံး Well, that, like you said, missing those timings there, definitely frustrating. But D-Blade is also almost finished for Toronto on this Void Spirit. So if he catches probably the Earthshaker, I would think the easiest. ဂိမ်းသီးသားပြီလား project ကြီးမသိသေးဘူး bro Even if he catches anyone with the BKB, they'll die before they They get it see off. nothing to say down bottom here. They saw him walking over a couple of traps. Knew he had the BKB. forces it out, jumps very far. ဟိုး Poshka! You god! Nothing to say. Tries to get out of there. They don't quite connect on the rocket flare. He blew What? it. He still gets out of there. Storm, what a ridiculous hero. Shades of the Null Talismans with that jump rate. What I the think it's fuck? kinda- So I think that the trap, I mean, the trap vision doesn't see that far. No, He's the triangular. trap vision showed the path. Yeah. So he just kind of made an assumption of where he would land, and he hit the hook. I tell you, that thing's not that long these days. That's gonna be like max range right there from a post. what the It was a fuck nice try, but these teams are dodging each other so well. Well, they take advantage of it though. Sure, you didn't get the kill in the storm, but you know there's no BKB. He is not going to come into this fight if you jump in that mid lane, and that obviously means the other cores don't want to commit to it either. So using the flare, using the jump. လောဝဲကောင်းလိုက်တာဟျောင်ရှေ Yeah. And like you said, the fact that he had to ရောမမြင်ရဘဲနဲ့ခုံသွားတာ there's a long timing here where Storm's not able to play Dota, and that's going to set him up to take this tier 2 tower. Team Spirit still, the gold lead, it's only 1,000. The position advantage feels like it's in their favor, but I feel like I've seen so many of these LGD games where they can pull back. The supports in this game are taking a lot of beating. Yeah. Zinq has 6 deaths,
and Y has 7. So it's a lot of it is on them, which is kind of unfortunately for them. It's allowing their cores though to play the game. They're not getting caught. They're not dying. They're jungling, and that's why this gold lead is kind of being similar because LGD is spreading out on the map. You see nothing to say. He's constantly bot pushing these lanes. Omni's kind of going between his tri-camp and top. And Spirit is kind of having to group up because of how much catch there is on LGD and how fast their heroes can group. It's allowing LGD to play a little more spread. A lot of that gold on the side of Team Spirit, though, it is funneling directly right up to Yadoro. So maybe that's the one that they could try and target down at the start of these fights. The big thing right now is the Aegis has expired and there's a Chrono. Void is so good in these kind of one-to-one matchups where you're the strong hero and there's one other strong hero because you have such a long time. ကောင်း creep push တာ creep push တာဒီကောင်းနေ smoke မှာ ဒီက creep push တာလို့တိလား smoke လို့ရတယ်အခုချိန်ကသူတို့တော့ကောင်းတဲ့အချိန်ပဲဗျာတိလားတစ်ဖက်ကအဲ့လို man movement လုံးမဲ့အချိန်မို့တစ်ဖက်က lane ပြန် fit မဲ့အချိန်အဲ့တော့ဘယ်နေရာမှာရှိမလဲဆိုတာသိရမက်ကိုကြည့်လိုက်ဗျာပေါ်လန်းကိုတွန်းတာတော့ဘယ်မှာ lane face မဲဆိုတော့သူတို့သိတယ်အဲ့နေရာကိုသူတို့တွားမှာပြီးတော့နောက်တစ်ခုက Dominic အနေနဲ့ကမင်းမှာပြလိုက်တာကောင်းတယ်မင်းမှာမပြလိုက်ရင်အောက်မှာပြလိုက်ရင်အပေါ်သွားနေဆိုတော့တိသွားမှာဗျာတိလားအဲ့တော့မက်ကိုလိန်ပြီးစော့နေတယ်ဒီကောင်ကြီးတစ်ဖက်ကဟို enemy ရဲ့ minimap ဖတ်ဆွမ်းတော့လိန်ပြီးစော့ကြည့်တာဒါပေမဲ့ဟိုကောင်ကြီးကလည်းသဘောပေါက်တယ် Yeah, and you can see Team Spirit, I mean, they're so aware that this was going on. They're not going to get caught out by it. According to the theory of Gunner, someone's going to die pushing mid. Is that correct? They're all going to be looking. You can see they're kind of on this hill, but I think they're too scared. Mid lane's a lot of team fights. So if LGD might think they need the jump to start the fight. So they don't want to be the ones to get jumped on mid. But they'll smoke up and jump you on mid. And at the same time, you can see Spirit, they're going to smoke because they also want the jump. I think both of these teams are feeling like if they're the ones who initiate the fight, they're going to win the fight. And this is the same place that they were at before, and they see everything. အေးတွားမှားသွားကြီး BKB off the turn with the chrono. ဟော Oh, that's not great. That's not Fake Beyond great. drops a little dot in the chat. It's the unfortunate case of the crash, it would seem. Yeah, that's true. Well, let's He's see. back already. He's back into it. Tom Breaker, he's got Blink, he got Solar Guardian. What else is there here? Toronto Tokyo not in the chrono. He was able to dissimulate out. There's an E-Blade on Toronto Tokyo, so maybe he can save his Marcy from being bursted. The TA is BKB'd, so she can't get E-Bladed, but... Well, he's had the time to think about it as... Oh, ready? Wait. It was a half ready. I mean, obviously they just want to go, so... It's true. အာယုံမဲကွာ No one wants this to be paused right now. Ping I promise 300. you. Uh-oh. All right, disconnecting. We're all coming ပြောင်းရေးလမ်းစော့ပြီးတော့ပင်300 This is everybody. They'll give him the tip. This fight is going to be a little scary, I think, for LGD, actually. I don't think Yataro will go down in this chrono, and I think Toronto will instantly kill the Earthshaker, who does have buyback, and they are on their ဟော side. မ of the လုံး map. သေးဘူး It's a ကွာ very ဒီချိန်မှာ fun to turn, but the way that it's set up right now is not the greatest. All the emotes coming out. There's some memeing in the old chat there. Yeah, regen rune on Storm. Oh God. This is one of those tense moments. Think about how different that would be if Papushka actually got the stun onto the Void. Just a little bit off the mark there. Although then we have the PC crash and Chrono hasn't been used and it's even more PC awkward. ခရတ်သွားတာ The ပြီးတော့ DI မှာတော့အဲ့လိုဖြစ်တာလားလို့ DI တော့ဖြစ်တယ် Major ကြီးမှာအဲ့လိုထားဖြစ်တာလား after the chrono. Software organization Control the TA, he can just, the Void only has 7 armor. ဘယ်ကောင်လုပ်ပေးတာ ESL ဝင်လာဖားလုပ်ပါအောင်အဲ့တော့ပြင်ပေးပါအောင်ကြည့်ပေးပါအောင် Toronto E-Blade still has a pulse left there as well for the control right after, too. Was that the BKB used as well on the TA if I'm The not TA is mistaken? BKB'd right now, yeah. Okay. Would you like to go one by one? We have the time, you know. We can check every hero, their health, cooldowns. All right. I will say one of the things is that like it's very different in this situation versus when the pause happens immediately. Does that change anything for how this fight is going to play out the rest of it here? Like, does one team just say like, all right, we can't do it, we're out? I think both teams are kind of committed, and they're trying to figure out the strategy. I think Xin Q right now is probably talking about his buyback. He's assuming he's going to die to the Void, and he's saying, I buyback, I'll TP, I'll still have Echo. Yeah. He's probably going to TP to the tier 2 mid. I don't know why. I don't know if Y is going to have much impact. Maybe he's going to talk about his force staff, but he's an Enchantress. All right, time to try. Here we go. The BKB on TA keeping him alive. E-Blade ready, just walks in for the finish. Can they bring him down all the way? No. Yadoro stays alive for only a moment before he's brought back down. And with Toronto Tokyo trying to zip out the force staff, it's not enough. He too will fall. The Echo connects on collapse. It wasn't just the computer that we're having some trouble.
trouble there. Team Spirit as a whole just got ran over. Yeah, and again, it's so important in this mid-game part of the match to always have that buyback on these position fours. The same was there as well for Mira. So, if this fight happened to occurred on their side, they're going to have that similar buyback. But, sometimes you see these fights occurring and you don't have that buyback. Maybe you don't get that couple extra kills at the end there thanks to Zinq being back in the fight. And that fight gets all the items now. Nothing to say is going to finally finish that Axe. He won it so much earlier. Ame is going to be half of his Scotty done. And the Faith Beyond also has the Blink Dagger, which worked out really well. He blinked right after the Chrono, was able to stay on the TA. They bursted him down. He didn't even get a hit off, I think, on the Void. Well, 4,000 gold lead, and we talked about the way that Chronosphere can be so effective when they don't have the H's. Now, the only unfortunate thing for LGD is that Roche, 70 seconds. How long we got? 40. It's going to be a minute and a half, so everybody's going to be back alive, and Chrono also will be back up again. 我先被马太讲好吗 He's also working on BKB right now. I think the big thing is these BKBs, they seem really good at the time, and you need them. What a versus turn. But the worry is, Void is such a good hero versus BKB. You have Bash, you have Chrono, even the Dawn I think might go for a Basher at some point after this AC, and all their damage goes through BKB between those two heroes. And it's not going to stop anything. And that AC is going to be so nice there as well this game, right? Razor, TA as well. You're not finding these plays off the cogs, perhaps. I think also, once Ame finishes his Scotty, he can get baited really easily. They have the healing from the Dawnbreaker, but more importantly, they have the turnaround from the Shaker or the Storm. They have a lot of these AoE stuns, AoE damage, and Team Spirit's going to have to play very split. It's very hard to find those perfect fights, particularly when you need to kind of have one of those heroes that goes in, and they don't have the best save on Team Spirit. Yeah, neither of these teams really have save outside of this Dawnbreaker heal. It's kind of, you get gone on, you die, that's it. No, no Oracles, no Omni Knights, none of these Dazzles. Everyone's taking the damage that they're getting. So, still set up in their own jungle, Team Spirit. The only hero nearby that's sort of spottable is going to be Y. And Roche respawn in just a couple seconds. We can see, though, missing that gem. That ward being there, spawning everything Team Spirit are up to right now, and they're coming in. I do see that the Roche is up. You see why he has buyback, and he has the gem, but I think he's more importantly going to use his body to try to force them to go on him and enable his team to get the vision. Fissure, they know there's vision up here. Eaten through the hammer, Poshka takes down the high ground ward. Shios is going to be the next item for nothing to say. Ame is going to be finishing the Scotty and probably TP top. They saw the Roche respawn. It's second Roche. This is the big Roche. This is the Roche that kind of solidifies the state of the game. And this is a really good Scotty game. It's good versus both the TA and the Razor. It kind of lets them, it slows them down and lets this Razor not walk all over you. It's done. It's there. Chrono's ready. He's got himself the shard as well, just in case things go a little bit south in these fights. အော်ကိုနိုဘေးမသုံးမှရမယ် They can press forward here whenever they want. This is, ကိုနိုဘေးသုံးရင်မလွယ်ဘူး They're going to get together, and it looks like with the butterfly, maybe that's the point where they decide to go for a smoke play. I mean, Y was sitting there with the empty slot, so yeah, the second courier's there, the smoke is in, Solar Guardian set, ready to go. Collapse is hoping that he gets his refresher right now. I think he's about 400 gold off, but unfortunately for him, I think the fight's going to happen sooner. Why? အဲ့လိုပြီးတက်လို့တော့မရဘူး Wants to scout if there's anybody up on this high ground. The smoke. ဘေးရှင်ကအသာကြီးနော် Spot him. Jump onto Mira. Jumps away. Dispose before Fissure. Before anything. Mira under control. Maposhka jumps in. Oh. 1-3 with the Chrono. But the E-Blade. Oh. He's disarmed. He's gonna try and back out after him. Dawnbreaker Down. Yadro turns to fight. He gets the sidekick, but it's not enough. They have to jump away as the BKB was wearing off. Collapse runs in, and they find him. Ame dead. Solar Guardian for the pull. Holy shit Holy shit As they chase into Collapse, can they find anything else? There is no TA for 90 seconds. Collapse, disarms, onto Dawnbreaker, but that hero's still very good. Ultra kill, Faith Beyond coming for one more. The E-Blade, nothing to say, tries to back out. He's so freaking low. The rampage, Faith Beyond, you're not real. You're not normal. You're freaking unbelievable. Oh, we've noticed the patch of the off-laner, and I feel like Faith Beyond hasn't got that same credit for becoming a carry, but between the Timber and now the Holy Dawnbreaker shit. and now a Rampage. ကောင်းလိုက်တာကွာ Rampage, in fact. I think he should be in that conversation as well. That was too good. Collapse is trying to go back in. ကောလာပါထပ်သေးအောင်မ Pressure. Did you not learn before? Faith Beyond losing all of his damage, but I don't know if it's gonna matter. The delayed triple rampage, no.
like that. A nice little rampage there. That was a great reinitiation. I think 2 or 3 times from nothing to say. Ame gets gone on and he goes in and pulls. Then he goes out. Then he gets another a 4-man pull. And just the follow. The LGD, the way they keep kiting the fights back. They wait for their cooldowns. They constantly bait their health pool, their lives. Even the buybacks on some of their heroes. It's just really nice to watch. Oh. Yeah, even that initial TPO, right? Like Faith Beyond going back to the fountain and coming back in for this fight right here with the humongous pull into the AoE damage from Faith Beyond. Jeez, he did so much in that fight. And you see kind of the problem that Team Spirit have when everything gets all messy and they have these like big AoE stuns. It's just too difficult to deal with. Hook shot in, maybe a chance for step. Oh, but the micro with the edge. Oh, Shard. Wait, there's still Shard on the ground. ZinQ moves on in, tries to pick it up, then 4 staffs out. But rebounds away. Mira still capable of escaping, but Chrono, it's back up again. TP coming from the Void Spirit. It's not enough for the save. Tries to assimilate to get out. Toronto Tokyo chased, but won't be found. Well, I might miss with every swing, but I'll take 900 damage from a ball lightning slicing through that Templar assassin. That kind of helps. Yeah, thankfully, Y got the Aegis. He bought back in that previous fight to get them the win, so now he's able to, bait for the fight, bait for Void. And he'll have a second life. On collapse, right? Yeah. This is mine now. I actually think he's going to just walk up into the base and start hitting heroes and hope they go on him. There's a chance. The very unafraid deer. There's not many heroes for to hit him, though. As 3 are still dead on Team Spirit with no buyback. Collapse 8 seconds away. But LGD, they're cleaning up the buildings. It's been a tough second half of the game, I'd say, for Toronto. ကောင်းလိုက်တော့ကွာ What did you say now? You're sort of like a one-shot opportunity, and the BKBs just absolutely ruin you and knocking the opportunity to really contribute a lot in these engagements. I think it all goes down to that one fight in the tri-camp, where Spirit walk up into the tri-camp, they miss the hook, and because of that they get the big chrono, and they just kind of get wiped. And ever since then, it feels like LGD has gone through a team fight time, and it just seems really hard to fight into LGD right now. The way they just execute the team fights between the spells, the heroes, even their drafts, I think they draft a lot about team fighting and grouping up. And the weakest of the team fighters on the lineup, why, he just goes in, he just walks, because what do you do in a fight, right? You might have that extra little bit of damage at the end, but you can get that after a buyback. One of the big things about fighting is Handrock that people can cast their spells. Game 2 bro That's why a lot of teams will buy, like the Lycans to scout with ဟုတ်တယ် Polo, အေးပြရ to တဲ့ scout ဘ bro ဒါပေမဲ့ကျွန်တော်မကတ်နိုင်လို့ sorry เนาะအားလုံးပဲလာကြည့်နေတဲ့လူတွေအားလုံး sorry ပါ I think right now, ဒီနိုင်လောက်ထိုးပြီးတော့ OG ရဲ့လုံးလို့မရဘူးဗျဘေးနေရောကျွန်တော် studio room ထဲမှာလည်းမဟုတ်ဘူးဆိုတော့လေ Staying alive. studio room ကလည်းစောင့်မယ်တဲ့မစောင့်ဖြစ်ဘူး The Ench and the Void Spirit are right there, equal to each other, slightly ahead of them. And has gotten a ton of farm on this Ench. Yatoro's about to be capped out. This Swift Blink is going to come out, and that's kind of it for him. And so it gets really scary once you start getting the 6 items, and it doesn't feel like it's enough for you to win the fight. Especially because they have one spell they click on you, they click Chrono on you, and you can't play the fight. Well, if you count Collapse refreshing his Midas, BKB, and Halberd, he kind of has 6 items. That's true. လွယ်ဘူး Red not counts ever as 2 as well, Yeah. because of the double at 25 minutes. Yeah. Does it count as 2 with the refresher also, or is it not? ဒါပေမဲ့တရုတ်တွေကြီးကပျော်တဲ့ပုံလည်းမပေါ်ဘူးဗျတို့ rampage တွေပါရလို့ရီတာတွေပါလည်းမရှိဘူးတိလားအဲ့တိုင်းကြီးတွေပဲ The Satanic စရုပ်ကြီးကြနေပါဒီကောင်တွေက it's really nice Satanic, not more တော်တော်စရုပ်ဆန် because of the dispel. There's so much silence from the Void Spirit. Also the E-Blade that was casted on him in the last fight. He dodged it with the BKB, but it's gonna able ဒါပြီး OG ပွဲကြံသေးရ bro OG Asta Pretty annoying. He's like BKBing to deal with OG the Asta. while he's still Halberd. He's just like, man, you guys are kind of obnoxious. Like, I'd like thought to he get was some going- damage numbers in here. The biggest thing for Spirit right now is you can see that anytime LGD doesn't have BKBs, they die. LGD have ရပြီတော့မကျေးဇူးတင်ပါတယ်ရပါတယ် bro He does so much damage and AoE damage and burst damage that nothing to say. ခံစားချက်မရှိဘူး HP last fight just to the void. ခံစားချက်တွေပြောင်းနော် His BKB was out. မန်ယူရှုံးသွားလို့ဖြစ်မယ်ဒီကောင်နေမန်ယူသွားလောင်းတာရဲကြီးကကောင်နေမန်ယူလောင်းတယ်မန်ယူလောင်းပြီးတော့စောအားပြစ်တယ် A Lotus စောအားပြစ်လို့လားအဆင်ပြေလားဆိုတော့မြန်မာနိုင်ငံကြီးမှာသွားနေနေရလားမသိပါဘူးဒီကောင်နေမြန်မာနိုင်ငံကောင်နေလားမသိဘူး minutes in and 20 emotion တွေတည်ဆုံးနေ TI champs, they're going to need a little bit of help if they want to push this to a game. OG ပဲဘယ်လိုပဲတယ်လဲ OG ပွဲတွေက bro ကျွန်တော်ပြောနေကြဟာအဲ့တိုင်းမှာပဲ Taking the right stuff in this tournament, looking undefeatable. ဗာလဲ A nice read from nothing to say. He was gonna go for the Shivas, but after this. ခေါ်လိုက်တယ်ပဲဘတ် bro Asta OG ဘောလိုက်တယ်ပဲခေါ်လိုက်တယ်ပဲဘတ်ပွဲတိုင်းရှုပ်လို့ ဒီပွဲဆိုလည်းကျွန်တော်ပြောရယ်နော် bro တို့ခေါ်လိုက်ဘတ်ဖို့ဟုတ်လား
just help these Well, BKBs. So you can see that they're all building ခေါ်လိုက်တယ်ပဲဗျရှုပ်လို့ the other people on their team and လွယ်မနိုင်နောက်ပွဲနိုင်လိမ့်မယ် everything ခေါ် is လိုက် for the team fights. It's like a little Có bit lẽ more sau contact nhá đèn with này, the phá cả. BKBs, or potentially even just giving you a little bit of space before အာမင်းကဘက်ပလေးမှာအရန်လောင်တဲ့ဗီဒီယိုတွေမှာတွေ့တယ်ဟုတ်မှာပေါ့အဲ့လိုအရန်ကျန်းတဲ့ကောင်တွေကလောင်တာများတယ်ဘာလို့သူတို့ကတိအရန်တိတယ်ဗျတမြောက်ကိုအားမလို့အားမရဖြစ်တယ်အားမအားမရဖြစ်ရင်လောင်တယ်အဲ့လိုမျိုးကျန်းတဲ့ကောင်တွေကအဲ့လိုပုံစံပဲ Again, the age is about to expire. ကောင်တွေဆိုလဲကျန်းတယ်တဲ့ကျန်းတော့ဟိုတမရဲ့အမားကိုဆောင်းရမြင်နေပြီဗျမြင်နေတော့အဲ့လိုပြောရင်လည်းလောင်လာဒါပါပဲ Any fight that comes their direction. the two charges of ဒေါမစ်ကတော်တော်ဆိုးတယ်ဟုတ်တယ် double pull off from the storm. တော်တော်ဆိုးတာ It's not ဒီမှာတော့နေသူစေအိုင်တန်လည်းကြုံယွန်းစရာကြီးကွာ Use buybacks to outfight the crow. ရှက်နဲ့ကွာရှက်နဲ့အားလုံးစုပြီးတော့ဒေါမစ်ကကြီးရှက်ကြီးနဲ့ဒေါမစ်ကကြီး stone spirit ရဲ့ရှက်ကြီးနဲ့လှည့်လိုက်ရင်တော့ကျွတ်စီပဲရှက်ကကြတော့ သုံးချက်မလားဘေးနားလူတွေပါသူက bounce နဲ့ရတာလीဟုတ်တယ်မလားဘေးနားလူတွေပါဒီသူ့ရဲ့ overload effect ရတာအဲ့တော့မှဆွဲစုထားတဲ့အချိန်မှာဒေါမစ်ကကြီးကသူ့ရဲ့အဲ့ဒီ effect ကြီးနဲ့ overload effect ကြီးနဲ့လှည့်လိုက်ရင်တော့ကျွတ်စီဖြစ်ကုန်မှာပါပဲ Which I think is really scary for them, especially versus Void. And they're just going for it all, huh? You gotta just hope that you find the good fight, I guess. They have BKB on that shaker like you're talking about. MKB also is about to be picked up by a Toro. I think he's gonna probably sell his boots when he gets enough gold. He drops them. အာဒီမှာ divine repair တွေပါလောက်ကုန်ပြီ They're kind of all in on this Oh, my damage to burst either before the BKBs or after. And last game, when they were in a similar position, they went out of the base. You know, they didn't really have a great way of getting vision of the pit necessarily, and so they tried to fight for the Roche. They tried to leave the high ground. They didn't want to give them for free, and they kind of gave up the game at that point. So Team Spirit, this time, you know, do you want to try and fight in the base, or you want to try and actually move back out there again? I feel like moving out at least has some opportunity to perhaps pop a bad BKB. Actually It's a better sold shot. his boots there, Yadaro, because he needs that extra bit of gold to actually finish off the MKB. ဟုတ်တယ် bro ပိုက်တွေမဆက်တော့ဘူး brother ပိုက်တွေက Satanic is finished for the Void. ပိုက်တွေက So they're kind of hitting all တိတ် the လုံးမဖြစ်လို့ pressure on Storm. He still has 3,000 gold after. ပြီးတော့ဈေးလည်းအရင်ကြီးတယ်အဓိကဈေးကြီးလို့ပြောသေးတာ Going for the strength blink, which is kind of the sixth item. Every time people get the strength blink, you know that they're gonna lose too much gold for their roll. That's fair. It's an illegal item, yeah. Well, they are getting close to that courier over there. Make sure it doesn't get dropped down. Toro goes micro it. Yeah, You he's can micro out of the map so that it's kind of invisible and you can't see it. So he's gonna just put it on the side. I think he'll probably send it to the Radiant Secret Shop because he knows yeah they're not. reaction လေးတွေလောက်ပါမစားပါဘူး Oh, he အ got ရန် it. တောင်းနေလို့ sorry နော် စိတ်မဆိုးနဲ့ နေ MKB ပေး done, and that is the timing right now. follow တွေလည်း follow သွားလို့ရတယ် follow ပြီးရင်တော့ all notification ဆိုတဲ့ဟာကိုနှိပ်မှရမှာ One time with collapse. That's so scary. They see the hammer mid. That might give the idea that they can go for something here. လိုက်လေးတွေပေးလိုက်ရတယ်စိတ်မဆိုး Here and try and lay down some traps, right? ကြိုက်တာပေးဗျာ The problem is if you Sure. put in an ob sentry combo that can give you away, so it's a bit of a catch-22 in that situation. So right now, Razor's the only hero on. တိသွားပြီ observer လာထောင်နေဆိုတော့တိသွားပြီ Make him walk in front, get spells casted on him. Leposhka is just he has to be in front though because he's. အခါနေ့တစ်ခုရလာတယ်အဲ့လိုတော့မဟုတ်ပါဘူးမနှိပ်ရသေးရဲ့လူရှိရင်နှိပ်ပေးပေါ့နှိပ်ပြီးသားလူဆိုတော့မနှိပ်နဲ့ Wow, everyone's been playing ကောင်းတာ Huh? ဒီကောင်းလေးကိုမနိုင်တော့ဘူး bro ဘလို့မှ campaign spirit camp ဖို့ဆိုတာမလွယ်တော့ဒီကောင်းလေးမှာအဲ့လို crowd control တွေမရှိဘူးဟိုကောင်းလေးကကြတော့လို့ BKB ရတဲ့ဟာတွေနဲ့လို့ crowd control တွေနေမလွယ်ဘူးလူကစုမိပါပဲဗျာတိလား Templar တို့ Razor တို့ကစုမိမှာပဲအဲ့လိုအနေထားမှာဆိုရင်မလွယ်ဘူး Chrono တွေရော That LGD အဲကိုတွေရော goes too far. Maybe they only have the ဖေးက one ပြီး card, နေ they don't get the refresher ပြည့် shot. ကြီးတူးစီးမယ်လို့တော့မထင်တော့ They'll use their buybacks, but again, like they're ထိုင်းနေနေမလို့တဲ့ everyone's buying out their items. It's only Razor and ထိုင်းနေစရာမလိုပါဘူးဗျာတော့တစ်ခေါက်နှိပ်ရတစ်ခေါက်နှိပ်ပြီးပြီ you want your full BKBs, like the double BKBs with refresher. Yeah, And he's essentially a transformation yeah. hero, you know? His ult, you have a 50% uptime, but when you die right after popping it, Any other 25s that are coming up soon? We've got a few of them online. Definitely not. ပြအကြောင်းနဲ့နော် Poshkas. ပြအကြောင်းနဲ့ဆိုတော့တကောင်ဖြတ်လို့တော့ရတယ်ဗျာသူတို့က I think he actually might တ take ကောင်ပဲဖြတ်လို့ရမှာအဲတကောင်ဖြတ်နေတဲ့အချိန်နောက်ကအဲ့လို post တွန်းပေးတာပဲဖြစ်ဖိပြီးရင် heal လိုက်တာပဲဖြစ်ဆိုဗတ်ထဲကသွားပြီ tin spirit ကဗတ်ထဲဆိုင်ရတာအရန်ခတ်တယ် Do you think? I don't think. သူတို့ကဖြတ်တာတော့ပြတ်ပါတ There's ယ် a chance. လွယ်ဘူးဖြစ်နေ silent လို့နေဟုတ်တယ် bro Roche, that much is very clear. Keeping the creep in the pit. They're LGD still playing safe, even though they're up almost 30,000 gold. They're still playing as 5. They're still pushing these lanes very safely because the game is not over. All these games, you lose one fight, you lose this third Roche is the biggest throw you can do in the game. It's so much gold if it's an Ags. Even a refresher can help these team fights. If they get like a refresher on the Void or a refresher on the Razor for a third set of all his spells,
that's how you do lose a game. It's like a 10K swing just for getting the third Roche. I mean, LGD have been there. They've come back in games where they're down 20K. So I think for the side of LGD, they're probably all going to look to say buyback, get their buybacks ready for this Roche fight, and be willing to spend 5 buybacks. And the side of Spirit, they're kind of just မချအောင်မချအောင်ဒီကောင်လေး position fight တယောက်တည်းရှိရင်ချမှာမဟုတ်ဘူးဒီကောင်လေးချမှာလို့အုပ်စုလိုက်မှချမှာအမှန်ဆိုဗျာအခုချိန်ဆိုရင်တိလားဟို stone spread ကချကျင်နေရမှာဒါပေမဲ့ तू ကမချအောင် तू မှာ R game လို့ရှိရဆိုပေမဲ့ဒီက crowd ကိုစောင့်မှာနောက်ပိုင်းမှာအဲ့လိုတယောက်ချင်းသွားချရတယ်တော့အသင်းနဲ့ပေါင်း crowd နဲ့ချတာပိုကောင်း Will spot this out, but they need to get here quickly. Clockwork's trying to give မလွယ်တော့ so that it's not incredibly obvious where they are, I guess, but Poshka coming on Hiya. in. Collapse. The fissure is there. The jump forward. They find him right away. BKB out one time. Oh. Jumps forward. Oh, shot. One to that Enchantress, but is it going to be enough? Collapse is stuck over here. They pull him all in. Tries to bring him down. They kill off Poshka. And now finding Collapse, destroying အိမ် him. အိမ်မင်းနေရောကောင်းလိုက်တော့ကွာဗတ်တရဲ့ဒီလောက်ရှုပ်ရှက်ခတ်နေတော့သူတို့အိမ်သွားတော့ကောင်းလိုက်တာ He knows this fight cannot work for them. yeah, it was actually a missed hook shot on the Void. He jumped out of the way, and that's how he went up in the middle of that engagement there on the Enchantress. So hoping for that, like, one good opportunity to start things. Unable to grab there from Aposhka, even with the Agnums. And you can see Toronto went for a Blink Dagger, which is a little strange on the အိမ် Void. သွားရော But ကောင်းလိုက် he feels like he needs to jump these backline supports or just jump and be able to remnant them before their BKBs. There's a lot of pressure on him in this game to just actually make the moves and make them pop their BKBs because no one else forces BKBs, but he also can't do anything once until their BKBs အဲ are down. အဲ့တော့အောက်မှာပြန်တွေ့မှာ OG တင်းစရစ်ပြန်တွေ့မှာပဲ Buybacks. They're ready to go. They have that BKB on TA also ready. But you need some follow-up there. Clockwork about to respawn, wants to maybe go twice if they need it. What can you do against this double chrono, though? It's so terrifying with a Shaker hiding in behind as well. They need everything off a single BKB of Yadoro. And they're just going to give it up, it Last looks like. lane. I mean, is this going to be it all? It looks like it. Team Spirit, they're going to take their chances against Mega Creeps, try and wait for that perfect fight, but LGD, I don't even know if they're going to wait for Collapse to respawn. They just might keep going here. Why wants it? Come on. He took the heal talent. Yeah, he's got the shirt as well, you know, there's just heals he's all over the healing place. forever. So much regen for Y, and the death by 1,000 cuts coming through. Force staff to the other side, tier 4 towers, hook shot in, has another control, but doesn't quite get it in the walk forward. Chrono is ready, they are in some trouble, but Poshka caught, force staff through, tries to get away. A whole lot of zipping and zapping, but not a whole lot of responses to that one. Why, they pull him in again, LGD still looking so strong. They walk forward, find the pullback, collapse, trying to... အခုချိန်ဒီကိုတော့မကြသေးဘူးနော် Faith Beyond still pump faking the chrono, taunting in their faces. Just not at all worried. They're disarmed, but not doing any damage. Turns now onto Ame, nothing to say, is brought down fairly low. And they do ခုံလို့မတော့ရသေးဘူး Is this a no Yadoro. chrono challenge, or what are we doing here? They don't need it, apparently. They keep it ဟိုကောင်ခုတ်တော့မခုတ်ပတ်ပြေးနေတယ် Focus back and forth, they jump on in. There's going to be the Solar Guardian for the finish. No buyback. မကြည့်မကြည့်ဟိုကောင်ပတ်ပြေးနေကြည့် And they chase on in. Chrono finally going to be dropped. They don't have any answers. They have nothing. Team Spirit looking to fall here. They switch on in the refresher. Maybe a chance. Collapse. Oh, there's the echo. Collapse is going to fall. Chrono round 2. The TA nowhere to go. Triple kill for Ame. And GG is going to be called. LGD, they're in another grand finals. ရန်ပြီးရလိုက်ရမှာ For Ame, only getting an ultra အခုမှပဲရည်တော့ရယ်ဆရာသမားတွေ Beyond the only one to rock a rampage in this one. Double rampage though, so it kind of makes up for it. AGD ချေးလို့ပဲ Well, just like that, LGD. Game number 1, very back and อืม forth. တရုတ်တရုတ်တွေနောက်ကကောင်မမြင်ရတော့ဘူးအလံကြီးတွေကိုင်းပြီးတော့ဟမ် All LGD the entire way. Trying တရားရင်သွားကြည့်ရလူတွေကြည့်ထားတော့အဲ့လိုမျိုးအလံကြီးကိုင်းမျိုးရှေ့ရထွက်ရင်နောက်ကနေသေးသေးလား ရေဘူးနဲ့ပေါ့ Void. All these heroes are team fight, and they just have Y just walk in every fight, give vision, you know, prepare these fights. And Team Spirit, it looked okay in the early game outside of Collapse, but it kind of fell apart. I felt like they needed that second bounce back. Like, and again, that fight up on the high ground in the Radiant Triangle, unable to take that one versus the Chronosphere, where LG really did get back a rallying cry and Storm right back into this game. Well, speaking of that, Storm as well, really came into his own in that mid game. You know, had a couple deaths early on, didn't get those picks with the Dawnbreaker and that kind of crucial part where you're trying to snowball, but all of it got reset once they won that fight. I like the item build from all of LGD. I think they they hit their timings very similar. They got BKBs at the same time. They built defensive items when they realized they needed it because of the Void, and they just kind of kept building their team fight. No one bought anything greedy. No one bought anything for themselves. It was always the idea of, oh, you're buying an AC, I don't need armor.
you're buying, you know, team fight. I'll buy team fight too, and we'll beat them. And this is a good lesson too, like to dump 1,000 gold into an item and then come back for a BKB and then win that game because of the BKB. How Exactly. important it was. Take notes, all right? It was worth it. It was good. That's and it right. won them the game. That's what For we need to learn. Spirit, they won TI. Okay, so I'm sure you could try it. It might win your games too. That's right. A BKB lesson for all of us as we head on back to the panel. Let them break down the action. Thank you so much ကဲ bro နားကြမယ်ဗျာနော်4နာရီလည်းထိုးပြီနားတင်ပြီအနောက်မှာတော့ပွဲတော့ရှိတယ်ဒီမှာ PSG နဲ့ Team Spirit ပွဲတော့ PSG Team Spirit ပွဲအပြီးမှာပေါ့နော် OGS တောက်ရှိတယ်ဒါပေမဲ့နားလိုက်ပါတော့နော်ကျွန်တော်4နာရီထိုးပြီးဆော့မယ်ဆိုရင်ကျွန်တော်တို့က6နာရီထိဖြစ်သွားမှာနော်အဲ့တော့ကြံတော့ကြံသေးရ bro ဒါပေမဲ့ဒီမှာပဲနားလိုက်ကြအောင်ပေါ့နော် thank you ပါကျေးဇူးတင်ပါတယ် A lot of crazy team fights this game. That one just, I feel like Spirit, they got the void and they were like, oh, this fight's looking good for us, but then there was 2 more cores that they had to deal with, and those cores just